မမစင်များမင်္ဂလာပါ။ကျမတို့ဒီနေ့တရားစလေးပွဲလေးရှိပါတယ်။ဒီနေ့ကတော့ကျမတို့ရဲ့ညီမလေးမကြော့ပါနော်။တက်စုတွေကနေပြီးတော့ဆရာကြီးရဲ့ကာယဥပဒနာဟိုအစပြုနေဆိုရဲ့စာအုပ်ကိုမြင်ញမ်းကြည့်ပြီးတော့ကျမတို့ကာယဥပဒနာအကြောင်းလေးကိုပြန်ပြောင်းပြီးတော့ဓမ္မမိတ်ဆွေတို့ကိုဆင်းနေပြသွားမှာဖြစ်ပါတယ်။အဲ့တော့အဲ့ဒါလေးမဆွေးနွေးမိမှာကျမအနေနဲ့ဒီပြောကြပါရစီကျမတို့မြတ်စွာဘုရားရှင်ပေါ်တော်မြတ်ကြီးကပေါ့နော်နိဗ္ဗာန်တို့သွားရလမ်းကြောင်းကျောင်းပြီးတော့လမ်းပဲရှိတယ်လို့ဟောကြားခဲ့ပါတယ်နော်အဲ့ဒါကတော့မဟာသတိပဋ္ဌာန်တုံမှာဟောခဲ့တယ်နော်အဲ့တော့အဲ့ဒါကဘာလဲဆိုတော့ဒီသတိပဋ္ဌာန်လေးပါခြင်းစဉ်လေးဖြစ်ပါတယ်ကျမတို့အခုနေ့စဉ်ဒီတိုင်းရှုမှတ်ပေါ်များနေတဲ့ကာယဝိညာဉ်စိတ်တ္တဓမ္မဆိုတဲ့သတိပဋ္ဌာန်လေးပါပေါ့နော်အဲနောက်တစ်ခါကျမတို့ဒီဓမ္မစကပဝတ္တနာတုတ်တံမှာလေကျမတို့မြေခင်၈ပါးဒီနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်ပါလေလို့ခေါ်ခဲ့တယ်ပေါ့နော်။ဒါကြောင့်တချို့တွေကနည်းနည်းလေးဟိုပေါ့နော်အမှတ်သားလေးကိုမှားယွင်းတတ်ကြပါရဲ့။ပရိသန်၄ပါးကကျင့်စဉ်တာမြေခင်၈ပါးကကျင့်စဉ်တာပေါ့နော်။အဲ့ဒီမတူ क्वे ပြားတယ်လို့ထင်ကြတယ်။အမှန်မှားတော့တူတူပါပဲရှင်။ပရိသန်၄ပါးပွားများအထူးတာကလည်းမြေခင်၈ပါးကျင့်စဉ်တရားကိုပွားနေခြင်းဖြစ်ပါလေ။အဲမြတ်ခင်ရှိပါခြင်းစဉ်တရားကိုပွားနေခြင်းကလည်းသတိပဋ္ဌာန်အားထုတ်နေခြင်းဖြစ်ပါတယ်။ဒါကြောင့်လဲဆိုကျမတို့အခုဒီနေ့ကျမတို့ပေါ့နော်အဲဒီနေ့ရေလုံးဟုတ်ဘူးကနေ့စဉ်ဒီတိုင်းမှာကာယ ानु ပတနာသတိပဋ္ဌာန်ဝေဒနာ ानु ပတနာသတိပဋ္ဌာန်စိတ် ानु ပတနာသတိပဋ္ဌာန်အားလုံးမှာမြတ်ခင်ရှိပါပါတယ်။ကျမတို့ကမြတ်ခင်၅ပါးပေါ့နော်မြတ်ခင်၅ပါးနဲ့ကျမတို့ပွားနေခြင်းဖြစ်ပါတယ်။သတိဝိရိယသမာဓိပညာအစရှိတယ်ပေါ့နော်မြတ်ခင်၅ပါးနဲ့ပွားနေခြင်းဖြစ်တယ်ပေါ့နော်အဲတော့ကျမတို့အခုကာယ ानु ပတနာသတိပဋ္ဌာန်ကိုအဲဒါကြောင့်ကျမတို့နေ့စဉ်ဒီတိုင်းအားထုတ်ပြီးကာယမတ်ဒီဝေနာဝေနာမတ်ဒီစိတ်ကဆိုပြီးကျမတို့ဆရာကြီးရဲ့ဟိုဉာဏ်ဉာဏ်ချက်တိုင်းဆင်တိုင်းပြောကြတယ်ပေါ့နော်အဲတော့အခုတတိပဌာန်၄ပါးမှာကာယအဲကာယဝေနာစိတ်တ္တဓမ္မမှာကျမတို့ကာယနုပတ္တနာတတိပဌာန်ကိုအရင်ဆုံးပူဇော်ပေးပြီးတော့အားထုတ်ကြတယ်အဲတော့ဒါတွေဒီအားလုံးသိပြီးသားပါပဲယောဂချင်ရှားတယ်စောင့်ကြည့်လို့ရတယ်ပေါ့နော်အဲတော့ဘာလို့ပဲအားထုတ်ဒီယုံနံဓမ္မနော်ယုံသိရမယ်နံသိရမယ်ဒီသင်္ခါရတရားတွေပေါ်မှာကျမတို့လက္ခဏာရေးတုံးမှာသင်ရှုနေကြခြင်းဖြစ်တယ်ပေါ့နော်မိစ္ဆာဒုက္ခအနတ္တပေါ့နော်အဲ့တော့ဘာကိုပဲကြည့်ကြည့်ကျမတို့မှာအဆင့်နှစ်ခုရှိတယ်ပေါ့နော်နံပါတ်1ကတော့ principle လို့ခေါ်ရဲမူပေါ့မူရှိရပါမယ်နံပါတ်2ကတော့ method လို့ခေါ်ရဲနည်းလမ်းရှိရအဲ့တော့မူရှိမယ်နည်းလမ်းရှိမယ်ဆိုရင်ကျမတို့လိုချင်တဲ့အရာတွေ့ချင်တဲ့အရာတွေ့မယ်ပေါ့နော်အဲ့တော့မူ principle ကဘာလဲဆိုရင်ဒီမှာဆိုရင်ကျမတို့ကကာယကိုရှုရင်ရုပ်တွေ့ရမယ်ဆိုတာမူပါပဲနော်ကာယကိုရှုရင်ရုပ်တွေ့ရမယ်ရုပ်ကိုကြည့်ရင်ပြောင်းလဲဖောက်ပြန်တာတွေ့ရမယ်ဒါ principle မူပေါ့နော်ဒီမူကတော့ကျမတို့ကလက်ကင်ထားမူတည်လက်ကင်ထားနော်နီလန်ပေါ့နောက်တစ်ခုကနီလန် method method ကကြတော့ဘာလဲဆိုတော့ကျမတို့ relax observe နဲ့စလိုက်တယ် method စိတ်အေးထားမယ်ခြုံကြည့်ရတာ method စွတ်စိုက်ကြည့်ရ method တတလေးကြည့်ရခွာကြည့်ရတာ method တိကမြတ်တိသူ့တိုင်းထားတက်တက်တိဒါတွေအားလုံးကနီလန်နေကြည့်တယ်ဒါရီအလုံးကဆရာကြီးရဲ့နိလန်းတူတူပေါ့နော်အဲ့ခါကျတော့ကျမတို့က principle ဆက်မူကအလုံးတူတူပဲမဆရာတို့ကြီးပြောတာလေဒီမူပဲတိုးတော့ method နိလန်းကနည်းနည်းစီတော့ပွဲသွားတာပြင်ထားနေကြတယ်နော်အဲတိုးတော့လည်းပဲရွှေဘုံပြားကိုဘယ်မှုတ်ကတက်တက်ဒီဘဲတောင်းမှုတ်ကတက်မြောက်ဘက်မှုတ်ကတက်ဆီဘက်မှုတ်ကတက်ရောက်မှာပဲရင်းရင်းပေါ်တော့နော်အဲတော့ဒီနေ့ဒီမလေးတက်စုပြောမယ်အာယနုပတနာဒီပဌာန်းကြီးကျမကကပြောတဲ့ principle ပါမယ်မူပါမယ်နိလန်းပါမယ် method ပါမယ်ဒီ method တွေကိုပြန်လည်ဆက်စစ်တဲ့သဘောပါလေ။အဲကျွန်မတို့ကဓာရီကြီးပဲနေတိုင်းပြောနေတာရိုးသလားဆိုတော့မရိုးပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်မတို့ဒီဘာဝနာစုပ္ပရေကတော့ပွားများအောင်ပါလေ။ပွားများအောင်။တပွားများတယ်ဘာဝိတာဘဟုလူပတာ။နေ့စဉ်ဒီတိုင်းပွားများနေတာ။နေ့စဉ်ဒီတိုင်းအမားတွေလည်းရှိရဲ့အမှန်တွေလည်းရှိရဲ့ပေါ့နော်။အဲတော့ကျွန်မတို့ဒီဘာပြောမလဲဆိုတော့ရင်တော့ပြောခဲ့ရှေးခေတ်ကမင်းရှိရဲ့အခါကျတော့ဒီပါနော်တစ်သားကြောင့်ခုပို့ရတယ်မီးပို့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 နေရင်နေရင်ပို့ပို့ပို့မီးတောက်လာမှပဲလုပ်ငန်းကပြီးသွားတယ်ပေါ့နော်အဲ့တော့မီးတောက်ခံနေလေးမှလက်လျှော့လိုက်ပြန်တယ်မီးရတယ်တောက်တယ်ဟမ်ပေါ့အဲ့တဘောပါရဲ့အဲ့တော့မီးပို့ယောက်ျားကြီးပေါ့နော်ကျမတို့ဒီမီးပို့နေတဲ့လူတွေလူပဲပေါ့အဲ့တော့ဒီလူတွေပဲပမာထားပြီးတော့ဂျားထဲမှာပေါ့နော်ကျမတို့ကအခုဆိုလို့ရှိရင်ဒီဓမ္မမိတ်ဆွေတို့ကိုပြန်ပြီးဒီတော့ဒီလမ်းလေးကိုပြန်ဆက်ဆက်ပြီးမယ်မှတ်တတ်တာလေးတွေမှန်သွားတာလေးတွေတည့်သွားတာလေးတွေမတည့်သွားတာလေးတွေပေါ့နော်ဒါတွေအားလုံးကိုတော့ဒီမလေးကျောက်စုကအခုပြန်ပြီးတော့
တယံဒီဘက်ကနာတတိပဌမအစပြုရေးဆိုရေးစာအုပ်ကို reference လုပ်ပြီးတော့ပြန်လဲပြောကြားပြပုံဖြစ်ပါတယ်ဒီမှာလေးကျောက်စုကိုဖိတ်ခေါ်ပါရစေဒီမှာမိုင်မင်္ဂလာပါရှင်မိုင်ရနိုင်ကျေးဇူးတင်ပဒါီတယ်ရှင်မှာအပါလုံးသောဓမ္မမိတ်ဆွေများအားလုံးလည်းဒီမှာနှုတ်ဆက်ပါတယ်ဒီမှာတော့ကျောစုသွယ်ဖြစ်ပါတယ်ရှင်အခုကတော့ဆရာကြီးရဲ့ညွှန်ကြားချက်အရပေါ့နော်ဒီမှာနဲ့မတ်တင်မမှုဆိုပေါ့မမှုနဲ့ကညီမတို့ညီမနှစ်ယောက်ကကာယานุပัตตนามาအစပြု၍ဆိုတဲ့ဒီဆရာကြီးရဲ့မွေးနေ့မှာထုတ်ထားတဲ့စာအုပ်ကိုအခြေခံပြီးတော့ညီမတို့ကဆွေးနွေးမယ်ဒီစာအုပ်ထဲကအကြောင်းအရာတွေအခြေခံသဘောတရားတွေကာယานุပัตตนาဘယ်လိုရှုမလဲသူရဲ့နည်းစနစ်တွေ principle တွေ practical တွေပေါ့နော်စသဖြင့်ပေါ့ကျမတို့ကဆွေးနွေးသွားမှာပဲဖြစ်ပါတယ်ဆိုတော့အခုလိုမျိုးဆွေးနွေးတဲ့နေရာမှာလည်းဒီခုနမမရင်နိုင်ပြောသလိုပဲခဏခဏဒီအခြေခံကိုပဲပြန်ပြောနေတယ်လို့ထင်ကောင်းထင်ပါလိမ့်မယ်သို့တော်လည်းကျမတို့ရည်ရွယ်တာကတော့အခုမှအသစ်ဝင်လာတဲ့ယောဂီတွေလည်းအများကြီးရှိပါတယ်အခုကကြတော့ရွှေကျင်ဓမ္မယုံလည်းထပ်တူတယ်ရွှေဥမြုံလည်းဒီအသစ်တွေရောက်လာတယ်ပေါ့နော်ယောဂီအသစ်တွေရောက်တယ်နောက်ဒီ zone ထဲမှာကိုလည်းဆိုင်းလိုက်ယောဂီတွေပေါ့နော်တချို့ဆိုရင်ဟိုရှုတာအထဲဝင်နေပေမဲ့လည်း zone ထဲရောက်နေပေမဲ့လည်းတိတိကျကျနားမလည်သေးတဲ့သူတွေကိုလည်းရှိပါတယ်တဲ့ဆရာကြီးကဒါညွှန်ကြားတယ်ပေါ့နော်ဒီလိုလူမျိုးတွေအများကြီးရှိသေးတယ်အခုပြောဆိုဆွေးနွေးနေတဲ့လူတွေကတော့လူနည်းစုပေါ့သူတို့ကတော့ရသွားပြီပေါ့နော်အခြေခံနေရုပ်သဘောတွေကိုနားလည်လို့ညံနေဖြစ်ကုန်ကြပြီပေါ့သို့တော်လည်းမရသေးတဲ့သူမရောက်သေးတဲ့သူကအများကြီးရှိတယ်ပေါ့နော်ဒီလိုလူမျိုးတွေကိုလည်းရည်ရွယ်ပြီးတော့မှကျမကဆရာကြီးကညွှန်ကြားတယ်ပေါ့နော်ဆွေးနွေးပေးဖို့နောက်တစ်ချက်ကအခုရှုမှတ်နေစေယောဂီပေါ့လေရှုမှတ်နေစေယောဂီတွေကလည်းကိုကရပါမယ်လေရတယ်လို့ထင်ပေမဲ့လည်းမကြင်ညက်သေးတဲ့သူတွေဒါမှမဟုတ်ရင်ကိုယ့်ရဲ့ကိုယ့်ရဲ့ weak point ပေါ့နော်အားနည်းချက်ကလေးတွေလိုအပ်ချက်ကလေးတွေကိုလည်းပြန်လည်ဖြည့်တင်ဖြည့်ဆွတ်ဖို့အတွက်လေ့လာဖို့အတွက်လည်းရည်ရွယ်ပါတယ်ရှင်နောက်တစ်ချက်ကတော့ကျမကဘယ်လိုမျိုးလဲဆိုတော့ကိုယ်တိုင်လည်းအခုကဟိုရှုမှတ်စေယောဂီပေါ့နော်စူးစမ်းစေယောဂီတယောက်ပါပဲသို့တော်လည်းကျမရဲ့ဟိုပါပေါ့နော်ဆရာရဲ့ဟိုညွှန်ကြားမှုနဲ့ဆရာရဲ့ဆုံးမမှုနဲ့ကျမကလည်းအခုလိုပြန်ပြီးတော့ဆွေးနွေးရတယ်လို့အခုဒီထဲမှာရှိနေတဲ့ဉာဏ်ဖြစ်ပြီးသားလူတွေရုပ်ကိုတွေ့ပြီးသားလူတွေဒါမှမဟုတ်ရင်ရုပ်ကောနာမ်ကောအများကြီးကျမတို့ထက်ကိုအစဉ်မြင့်စွာရှုမှတ်နိုင်တဲ့သူတွေကလည်းပဲကျမတို့ကဒီမှာနှီးစနစ်ပေါင်းများစွာကိုဝေဝေဆဆာနဲ့ဟိုအချက် point တွေကိုထိထိမိမိနဲ့ပြောဆိုဆွေးနွေးတဲ့အခါဗဟုသုတအနေနဲ့ရသွားတဲ့အခါကျတော့ကိုမိတ်ဆွေပတ်ဝန်းကျင်တွေကိုအနီးအနားလူတွေကိုလည်းပြန်ပြီးတော့ဓမ္မဒါနဖြစ်တဲ့ပြန်ပြီးတော့ဝေငှလို့ရပါတယ်ရှင်ဆိုတော့ဒါတွေဒီလိုအကြောင်းတွေကြောင့်အများကြီးပဲကျမတို့ကအတင်းကျပ်ခါခါဆွေးနွေးရခြင်းဖြစ်တယ်နောက်တရားအားထုတ်တဲ့နေရာမှာလည်းဆရာကြီးပြောသလိုပဲဒီကာယနုပัตตနာဆိုတဲ့ကာယမှာရှုခြင်းအပြင်ရုပ်မှာရုပ်သဘောတွေကိုသိရှိသွားရင်ကျန်တဲ့ဝေဒနာစိတ်ဓာတ်ဓမ္မဆိုတာတွေကထင်သလောက်လည်းအများကြီးခဲယဉ်သွားတော့တာမဟုတ်ဘူးပေါ့နော်ဆိုတော့ဘာပဲဖြစ်ဖြစ်အခြေခံအဖြစ်ကတော့ကာယမှာကျမတို့ကဟိုကျင့်ကြံအောင်ရှုမှတ်ထားမယ်ဆိုရင်ကျန်တဲ့ဟိုကမ္မထာနေကျန်တဲ့ဟိုအနုပัตနာတွေကိုလည်းကျမတို့ကဟိုလွယ်လွယ်ကူကူစူးစမ်းရတာပေါ့နော်လွယ်လွယ်ကူကူနဲ့အရင်ယူခက်ခဲတယ်မဟုတ်ပေမဲ့လည်းကျမတို့စူးစမ်းအားထုတ်မှုမှာအများကြီးအထောက်အကူဖြစ်ပါတယ်အဲဒါကြောင့်မို့လို့ကာယနုပัตနာကိုထပ်ခါဒီနေ့လည်းပြောတယ်နောက်လတွေလည်းပြောဦးမယ်ဒီနှစ်မှမဟုတ်ဘူးနောက်နှစ်တွေလည်းဒါတွေပဲပြောသွားဦးမှာဖြစ်ပါတယ်ဆိုတော့ကနာဘူးထပ်မံပါရှင်ဟိုပေါ့နော်ကိုတိထားပြီးတဲ့သူတွေကလည်းပြန်လဲပြီးတော့ဗဟုသုတအနေနဲ့ကျမတို့ဒီဓမ္မဒါနပြန်မျှဝေဖို့လည်းကျမတို့ကရည်ရွယ်တဲ့အတွက်နာဘူးထပ်မံအနေနဲ့ထပ်မံပြီးတော့မှနားဆင်ပေးပါလို့ဆွေးနွေးပေးပါလို့ပြောကြပါရစေအခုလိုဆွေးနွေးတဲ့အခါမှာလည်းကျမအနေနဲ့လည်းကြိုးစားစေယောဂီဖြစ်တဲ့အတွက်လိုပါလိမ့်မယ်အမယောနီရှိကောင်းရှိပါလိမ့်မယ်အဲ့ဒါကိုလည်းမြတ်တာရှေ့ထားပြီးတော့ထောက်ပြဝေဖန်ပြီးတော့လမ်းညွန်ပေးလို့ရပါတယ်လို့ဖိတ်ခေါ်ပါတယ်ရှင်โอเคမင်္ဂလာပါเนาะအားလုံးနှုတ်ဆက်ပါတယ်ရှင်ဆိုတော့အခုဒီနေ့ကကာယานุပัตตนาမှာအစပြုရေးပေါ့เนาะဒီစာအုပ်ကတော့ဆရာကြီးရဲ့68နှစ်ပြည့်မွေးနေ့မှာကျမတို့အပါဝင်ယောဂီတော်တော်များလူကြတန်းကြတယ်ပေါ့လေဓမ္မဒါနတွေလုပ်ကြတယ်အခုဒီစာအုပ်ကလေးကိုပဲကျမကိုယ်တိုင်လည်းအုပ်90လှူတဲ့ထဲမှာပါတယ်ကျမကိုယ်တိုင်ပြန်ပြီးတော့မျှဝေခွင့်ရတဲ့အတွက်ကျမတော်တော်လေးကိုဟိုပီတိဖြစ်ရတယ်ပေါ့เนาะကိုယ်တိုင်လည်းစာအုပ်90ကိုလှူတယ်အခုကိုယ်တိုင်ကိုလည်းဒီပေါ့ zone ထဲမှာလည်းပြန်ပြီးတော့ sharing လုပ်ခွင့်ရတဲ့အတွက်ဆရာကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်ဥက္ကဋ္ဌပါတယ်ဆရာဟုတ်ဆိုတော့ကျမအခုစပြီးတော့မှဆွေးနွေးပါမယ်နော်ဆိုတော့ဆရာရဲ့စာအုပ်ထဲမှာတော့ရေးထားတယ်ပေါ့နော်ကာယဟိုတရားအားထုတ်တယ်ဆိုတာတဲ့ဒီကိုမှရှိတဲ့
ဒီသဘောတဘာဝတွေပေါ့နော်ရုပ်သဘောနံသဘောတွေရဲ့တဘာဝအမှန်တွေကိုအမှန်တိုင်းစိတ်ဝင်စားနဲ့လေ့လာစူးစမ်းအားထုတ်ခြင်းသိမြင်ခြင်းဖြစ်အောင်စူးစမ်းရတာဖြစ်ပါတယ်ပေါ့နော်ဒီရုပ်နံတွေဆိုတာကအချိန်တိုင်းကိုပြောင်းလဲဖောက်ပြန်ပျက်စီးတတ်တဲ့ဒါတွေကိုသိဖို့ဆိုရင်ကျမတို့ကသတိဝိရိယသမာဓိပညာဥပေက္ခာဆိုတဲ့ဒီအင်ဒရီညီမျှရမယ်ဒီလိုမျိုး quality အရေးချင်းတွေရှိရမယ်ဒါမှသာလျှင်ပဲဒီစိတ်နဲ့သာလျှင်တွေးနိုင်တဲ့ဒီ ਪਰ မတ်သဘောတွေရဲ့တဘာဝအမှန်တွေကိုကျမတို့ကတွေ့မြင်နိုင်တာဖြစ်တယ်ပေါ့နော်ဆိုတော့ကဒီလိုမျိုးလွယ်ကူဟိုဒီလိုမျိုးလေ့ကျင့်တဲ့နေရာမှာခန္ဓာကိုယ်မှာကျမတို့ရဲ့ရုပ်တွေနဲ့အနေနဲ့ဖွဲ့စည်းထားတဲ့ဒီကိုယ်မှာဆိုရင်ဒီရုပ်ကိုဒါရင်ဆရာကပို့ပြီးတော့ဦးစားပေးပြီးတော့အခြေခံအဖြစ်ရှုစေချင်ပါတယ်အဲဒါကြောင့်လဲကာယ ानु ပတ္တနာမှာအစာပြုဝေးဆိုတဲ့ဒီစာအုပ်လေးကိုဆရာကထုတ်ဝေခဲ့ခြင်းဖြစ်တယ်ဆိုတော့တရားအထုတ်တဲ့နေရာမှာကျမတို့ကဆရာရဲ့နှီးစနစ်ပေါ့နော်ဘလို့လဲဆိုတော့ဆရာကလွယ်ကူရမယ်ရိုးရှင်းရမယ်ဉာဏ်ဖြစ်လွယ်ရမယ်သူကဒီလမ်းကြောင်းကိုသွားတာဟိုဟို we brief မှာကလေးကဆရာရဲ့ဒါဟိုခံယူချက်ပေါ့နော်ဟိုလွယ်လွယ်ကူကူနဲ့ရိုးရိုးရှင်းရှင်းနဲ့ဉာဏ်ဖြစ်အောင်သွားကြမယ်ခက်ခဲနဲ့နေပြီးတော့မှအရန်ကိုပင်ပန်းဆင်းရဲတာတွေသူမကျင့်ဘူးသူလည်းစိတ်ဝင်စားဘူးသူကိုယ်တိုင်လည်းဟိုလွယ်လွယ်ကူကူနဲ့ဉာဏ်ဖြစ်လွယ်အောင်ကိုသူကိုယ်တိုင်လည်းစူးစမ်းခဲ့တယ်။နောက်သူ့ရဲ့မက်သတ်တွေကလည်းလွယ်ကူရိုးရှင်းတဲ့မက်သတ်တွေကိုပဲသူပေးခဲ့တယ်ပေါ့နော်။အဲ့တော့ကျမတို့ကလည်းလိုက်အားထုတ်တဲ့နေရာမှာတကယ်ကိုလည်းဟိုရိုးရှင်းတဲ့စကားလုံးတွေကကျမတို့ကိုအများကြီးစိတ်သက်သာစေတယ်ပေါ့နော်။နောက်ရိုးရှင်းသလောက်စကားလုံးတွေကအရန်ကိုထိရောက်တယ်၊လေးနက်တယ်။ဒါတွေကကြာလာတဲ့အခါမှာပေါ့လေ။ကျမတရားအားထုတ်တာအခုဆိုရင်3နှစ်နီးပါးရှိတော့မယ်ပေါ့။ဆရာနဲ့စတွေ့တာဆိုရင်။ဆိုတော့တဖြည်းဖြည်းနဲ့ပို့ပြီးတော့ဆရာရဲ့စကားလုံးတွေကရိုးရှင်းသလောက်ကိုအရန်ကိုလေးနက်ပြီးတော့တအားကိုခီးရောက်မှန်းပေါ့နော်ဒါတွေကလည်းဒါနောက်ပိုင်းမှာတဖြည်းဖြည်းနဲ့မှဟိုတိလာရတာပါဆိုတော့ဟိုအရင်တုန်းကတော့ဘယ်လိုလဲဆိုတော့အော်ဆရာတရားတွေကလွယ်လိုက်တာလွယ်လိုက်တာဆိုပြီးတော့ကိုကပေါ့ပေါ့လေးထင်ခဲ့တာကိုကလည်းဟိုပေါ့ရှုမှတ်နိုင်နေတဲ့အပေါ်မှာအရန်ကိုကျမဆိုတော်တော်လေးကိုပေါ့ပေါ့ရော့ရော့နောက်ပိုင်းကျတော့ရှုမှတ်ခဲ့တယ်ပေါ့လေဆိုတော့စကလုံးတွေလွယ်ကူသလောက်ဒါပေမဲ့တကယ်တကယ်ကျတော့အရန်လေးနက်တယ်ရှင်ဆိုတော့ဒီစကလုံးတွေရဲ့လေးနက်မှုဟိုတက်ရောက်မှုတွေကအရန်ကိုအားကြီးပါတယ်ဆိုတော့ဟိုရိုးရိုးတေးတေးလေးလေးဆဆအားထုတ်မှသာလျှင်ဆရာရဲ့စကလုံးတွေရဲ့ဘယ်လောက်ထိသွားသလဲပေါ့နော်လက်ဆိုင်မှုမြင်ရမှာဖြစ်ပါတယ်ရုပ်တရက်ကြည့်လိုက်ရင်တော့လွယ်တယ်ပေါ့လေတကယ်လဲဆရာရဲ့နှီးစနစ်ကလွယ်တဲ့အတွက်ကျမတို့လည်းအခုတော်တော်များများတော့လွယ်လွယ်ကူကူပဲရှုမှတ်နိုင်ခဲ့တယ်ပေါ့နော်ဆိုတော့အခုရှုမှတ်တဲ့နေရာမှာလွယ်ကူထင်ရှားပြီးတော့ဉာဏ်ဖြစ်လွယ်တဲ့ရုပ်ပေါ့နော်ကာယကိုအရင်ဆုံးရှုပါကာယမှာရှိတဲ့ရုပ်သဘောတွေကိုအူဆုံးရှုပါလို့ဆရာအမြဲတမ်းညွှန်ကြားပါတယ်ဆိုတော့ဒီဘာလို့ကာယကိုရှုဖို့ညွှန်ကြားလဲဆိုတော့ဒီကာယမှာရှိတဲ့ဒီရုပ်ပေါ့နော်ရုပ်သဘောကာယဆိုတဲ့ဒီပြဉ္ညက်ခေါင်းခါခြေလက်ဆိုတဲ့ဒီ body ခန္ဓာကိုယ်ကြီးရဲ့ပြဉ္ညက်ပေါ့နော်ဒီပြဉ္ညက်ကိုပဲကြည့်ရင်းနဲ့ပဲကျမတို့ဟာဒီ paramat ဆိုတဲ့သဘောရုပ်သဘောတွေကိုလေ့လာမှဖြစ်တယ်ပေါ့နော်ဆိုတော့ပြဉ္ညက်ဆိုတာလည်းဖယ်လို့မရဘူးပြဉ္ညက်ကိုကြည့်ရင်းနဲ့ပဲလေ့လာရင်းနဲ့ပဲပြဉ္ညက်မှာရှိနေတဲ့ရုပ်သဘောတွေကိုသဘောပေါက်အောင်အားထုတ်လေ့လာတာဖြစ်တယ်ပေါ့ဆိုတော့ရုပ်သဘောဆိုတာကကျမတို့ရဲ့ခန္ဓာမှာတစ်ကိုယ်လုံးတစ်ကောင်လုံးမှာအမြဲထင်ရှားရှိတယ်ပေါ့နော်ကိုကမြင်သာတဲ့သတိသမารီရှိရင်တော့တွေ့နိုင်တယ်မမြင်သာတဲ့သတိသမารီဟိုသတိသမารီမရှိရင်တော့ဘယ်တွေ့မလဲပေါ့နော်ဆိုတော့ဒီသတိသမารီတွေကိုပြောထောင်ရတယ်ကျမတို့ဉာဏ်ဖြစ်အောင်ကြိုးစားရတယ်ဒီကာယမှာရှိတဲ့ရုပ်သဘောတွေကအဲဘယ်လိုလဲဆိုတော့သူကအမြဲတမ်းထင်ရှားရှိတယ်နောက်ကျမတို့ကတကူးတကရေးရှာစရာလည်းမလိုဘူးပေါ့ခုနကသတိသမารီသာရှိပါစေကျမတို့အလွယ်တကူညအိပ်ရာဝင်ရင်လည်းရှုမှတ်လို့ရတယ်ဘယ်သွားသွားဘယ်လာလာရှုမှတ်လို့လွယ်လွယ်ကူကူရတယ်ထင်ရှားတယ်နောက်တစ်ခုသူ့ရဲ့ထူးခြားချက်ကဒီရုပ်သဘောတွေဆိုတာကတော့ကျမတို့ကိုဘယ်လိုလဲဟိုပါပေါ့ဟိုပူသဘောတိုးသဘောပေါ့နော်ပထဝီသဘောတေဇောသဘောအာဘောသဘောဝါယောသဘောတွေကကျမတို့ကိုအရင်ကြီး attraction မရှိစေဘူးတိတ်ပြီးတော့ရင်မခုန်စေဘူးပေါ့နော်ဟိုဒါတွေကြည့်လိုက်တော့လဲပူဓာတ်တွေတွေ့မယ်တိုးဓာတ်တွေတွေ့မယ်လှုပ်ဓာတ်တွေတွေ့တယ်အေးဓာတ်တွေတွေ့တယ်ဒါတွေကကျမတို့အတွက်ဟိုအရင်ပေါ့ဟိုစိတ်ဝင်စားစရာအရင်ကောင်းမနေဘူးပေါ့နော်တခြားစိတ်နဲ့ရှင်ရင်ပေါ့လေစိတ်မှာဖြစ်တဲ့ခံစားမှုသဘောတွေနဲ့ရှင်ရင်တော့သူကလွှမ်းမိုးမှုအားနည်းတယ်ပေါ့ကျမတို့ရဲ့စိတ်ကိုအဲနောက်ပြီးတော့ attraction နည်းတယ်ပေါ့လေအဲဒါကြောင့်လဲဆရာကလွယ်ကူရိုးရှင်းပြီးတော့ထင်ရှားတဲ့ကာယကိုဦးဆုံးနေခြင်းမှာကာယမှာရှိတဲ့ရုပ်သဘောတွေကိုမြင်အောင်ကျင့်ပါလို့ဆရာကအမြဲတမ်းညွှန်ကြားခဲ့ပါတယ်နော်ဆိုတော့စိတ်ကကြတော့မြန်ဆန်လွန်းလို့ပေါ့လေတော်ယုံသတိသမารီပညာမှမရှိဘူးဆိုရင်မတွေ့နိုင်ဘူးပေါ့အဲ့တော့ဆရာကတော့ညွှန်ကြားတာကတော့စိတ်ကိုတွေးဖို့ကတော့တီးတိုင်ကြင့်စရာမလိုပါဘူးတဲ့ဒီကာယမှာရှိတဲ့ရုပ်ကိုကသတိသမารီပညာ
ကောင်းကောင်းနဲ့ကျင့်ကြံအောင်ရှုမှတ်နိုင်နေဆိုရင်တဖြည်းဖြည်းနဲ့ဒီရုပ်ကိုမြင်နေတဲ့သိနေတဲ့စိတ်ကတော့သူ့အလိုလိုပဲသိလာမယ်ပေါ့နော်ဆိုတော့အရှိမသတိတမာတိကထူထောင်မိသားဖြစ်တဲ့အတွက်စိတ်ကသူ့ဟာသူအလိုလိုကိုမြင်လာလာလိမ့်မယ်အဲ့တော့စိတ်ကိုကျင့်ဖို့ကကျမတို့အတွက်တည်တံ့တော့ဆရာမတ်သက်တွေတော့လေပေးမနေဘူးပေါ့လေဆိုတော့ပညာနဲ့တတိပေါ့နော်တတိနဲ့ဥပေက္ခနဲ့ဒါလေးတွေကိုပဲဆရာတွဲပေးတတ်ပါတယ်အဲဆိုတော့ဒီကာယကိုရှုခြင်းအဖြစ်လဲဝေဒနာကိုလည်းကျမတို့ကရှုတက်လာတယ်ပေါ့နော်စိတ်လေးစိတ်ထားလေးနှလုံးသွင်းလေးတင့်တော်တဲ့နှလုံးသွင်းလေးထည့်ပြီးတော့ဝေဒနာကိုလည်းရှုမှတ်လာနိုင်တာဖြစ်တယ်ဆိုတော့ဒီကာယကိုရှုမှတ်ခြင်းဟာအင်မတန်မှလည်းတင့်တော်တယ်ပေါ့ဆရာရဲ့လမ်းညွှန်ချက်အရာပါဆိုတော့ကျမတို့ကကာယကိုရှုမယ်ဆိုရင်ဆရာအမြဲတမ်းပြောတဲ့မှတ်သက်ရှိတယ်ဘာလဲဆိုတော့ဘာကိုဘယ်လိုရှုမလဲပေါ့နော်ဘာကိုရှုမလဲဘယ်လိုရှုမလဲအဲ့လိုမျိုးလေးနှစ်ပိုင်းခွဲပေးလိုက်တာတော်တော်လေးကိုကျမတို့အတွက်ရှင်းသွားတယ်ပေါ့နော်ကျမဆိုလဲတရားအတွေ့အကြုံကတော်တော်မရှိပါဘူး ဒါပေမဲ့ဆရာဒီလိုပုံစံမျိုးလေးနဲ့အဲဘာကိုရှုမှလဲဘယ်လိုရှုမှလဲဆိုတော့မိကုံးလေးထုတ်ပြီးတော့မှဟိုယောဂိကိုရှင်းလင်းပြောဆိုနီးလန်းပေးတဲ့အခါကျတော့ကျမတို့ဘာကိုရှုရမလဲဆိုတာလဲကျမလည်းအခုဆရာနဲ့တွေ့မှသိတယ်ဘယ်လိုရှုမလဲဆိုတာကတော့ဆရာတဆင့်ချင်းစီပေါ့နော်အာဟိုအလေးတွေပြောသွားပါတယ် principle လေးတွေပြောသွားတယ်ပေါ့သူနဲ့လိုက်ဖက်တဲ့အစဉ်လေးတွေကို principle လေးတွေပြောသွားပါတယ်ဆိုတော့ဘာကိုရှုမှလဲဆိုတာယောဂီတယောက်အနေနဲ့ဒီဝိပဿနာအားထုတ်မယ်ဆိုတဲ့ယောဂီတယောက်အနေနဲ့ဘာကိုရှုမလဲမှမသိဘူးဆိုရင်တော်တော်တိုင်ပတ်တဲ့ကိစ္စပါเนาะဟိုကိုရှောက်နေပြီးတော့ကိုယ်ခရီးယာဘယ်ဟိုသွားလို့သွားမှမသိတဲ့တကယ်ကိုဘယ်လိုလဲတော်တော်ကိုလဲလဲလို့ကောင်းတဲ့ဟိုဟာဖြစ်တယ်ပေါ့เนาะလဲလို့ကောင်းတဲ့အချက်ပေါ့ဆိုတော့ဘာကိုရှုမှလဲဆိုတာတိတိကျကျသိသွားတဲ့အခါကျတော့ကျမတို့ကပန်းနိုင်ရှိသွားတယ်။ဩဒါကိုရှုရမှာပဲ။ဒါကိုသိသွားတယ်။ဘာကိုရှုမလဲဘလို့ရှုမလဲဆိုတာတော့ဒါဆရာတဆင့်ချင်းတင်တာပေါ့နော်။ဘာကိုရှုမလဲဆိုတော့ကျမတို့ကဝိပဿနာတရားအားထုတ်တဲ့သူအတွက်ဝိပဿနာရဲ့အရှုကံအမှန်ဖြစ်တဲ့ပရမတ်သဘောယုံနံခန္ဓာကိုပဲရှုရမှာဖြစ်တယ်ပေါ့လေ။ဆိုတော့ယုတ်ဆိုတာဘာလဲ။အဲ့တော့ဆရာရှင်းပြတယ်။ယုတ်ဆိုတာကကျမတို့ဒီခန္ဓာကိုယ်မှာဓာတ်ဘောရီနဲ့ဖွဲ့စည်းထားတယ်ရုပ်ဘော28ပါးတောင်မှရှိပါတယ်တဲ့ဒါကတော့စအရာပေါ့เนาะအဲကျမတို့အနေနဲ့ဆိုရင်တော့ဒီ28ပါးလုံးတွေးဖို့ဆိုတာမဖြစ်နိုင်ဘူးဒါဖျားအရာမှသာဖြစ်နိုင်တယ်ပေါ့เนาะဆိုတော့ကျမတို့အတွက်နှိဆက်တဲ့ရုပ်ဘောဒီဟာဘာတွေရှိလဲကျမတို့မြင်နိုင်တဲ့ကျမတို့ကြင်ကြံအားထုတ်နိုင်တဲ့ရုပ်ဘောတွေမြင်သာတဲ့ရုပ်ဘောတွေ ਆ ဆိုရင်ဓာတ်ဘောဓာတ်ကြီး4ပါးပေါ့เนาะမူလဘူတဓာတ်ကြီး4ပါးလို့ခေါ်တယ်ပထဝီသဘောတေဇောသဘောဝါယောသဘောအဲအိတ်သဘောတွေပေါ့နော်ဝါယောသဘောအာဘောသဘောတွေပါဒီသဘောတွေတာလင်ကျမတို့ကရုပ်သဘောတွေအမှန်ဖြစ်တယ်ဒီသဘောတွေကိုတာလင်ကျမတို့ကရှုမှတ်မှာဖြစ်တယ်ပေါ့ဆိုတော့ဒီသဘောတွေကိုရှုမှတ်မှာဖြစ်တဲ့အတွက်ကျမတို့ဒီသဘောတွေကပထဝီဆိုရင်ဘာလဲဒါကရှုမှတ်မဲ့အခြေခံဟိုဝိပဿနာရှုမှတ်မဲ့ဒီယောဂီတရားအတွက်ကတော့တိကိုတိရမှာဖြစ်ပါတယ်ရှင်ကျမ PowerPoint ထုတ်လိုက်မယ်နော်ဆိုတော့ဒီရုပ်သဘောတွေကဘာလဲဆိုတော့ဒီပထဝီသဘောတေဇောသဘောဝါယောသဘောအာဘောသဘောတွေပါဆိုတော့ဒီသဘောတွေကိုကျမတို့ကတွေ့ပါတယ်နော်ဟုတ်ကျမ PowerPoint ရလာမှာမြင်ရတယ်မကြော့မှင့်ပြီးမကြော့โอเคပါဆိုတော့ဒီပထဝီဟိုဘောနော်ပထဝီတေဇောဝါယောအာဘောဆိုတဲ့ဓာတ်ကြီး၄ပါးကိုသာလျှင်ကျမတို့ကကျမတို့ပုထုဇဉ်တွေအနေနဲ့ရှုမှတ်နိုင်တာဖြစ်တယ်ဓာတ်28ပါးစလုံးရှုမှတ်နိုင်ဖို့ကကျမတို့အနေနဲ့မစွမ်းနိုင်ဘူးဘောနော်ဆိုတော့ပထဝီမှာလည်းဘာတွေရှိတယ်လဲပထဝီရဲ့ကိုယ်ပိုင်လက္ခဏာဘောနော်မာခြင်းသဘောရှိတယ်ကြမ်းခြင်းသဘောရှိတယ်ပျော့ခြင်းသဘောရှိတယ်ချောပေါ့လေးဆိုတဲ့ဒီသဘောလေးတွေရှိတယ်ဒီသဘောတွေပထဝီရဲ့ကိုယ်ပိုင်လက္ခဏာဖြစ်တယ်ဘောနော်သူ့ရဲ့အမှတ်အသားဖြစ်တယ်ဒါတွေကိုကျမတို့ကရှုမှတ်မှာဖြစ်တယ်တေဇောဆိုရင်လည်းပူသဘောအေးသဘောနွေးသဘောဒီသဘောတွေဒီတေဇောရဲ့ကိုယ်ပိုင်းလက္ခဏာဖြစ်တယ်ဝါယောဆိုလည်းတွန်းသဘောတိုးသဘောလှုပ်သဘောပေါ့နော်ခန္ဓာကိုယ်ကြီးတစ်ခုလုံးကိုထောက်ကန်ပေးတဲ့သဘောအဲသူကဟိုတက်မှတ်စေတဲ့သဘောမျိုးရှိတယ်ပေါ့နော်နောက်အာဘောဆိုတာတော့ဖွဲ့စည်းပြီးတော့မှယူစီးတက်တဲ့သဘောတွေရှိပါတယ်အဲ့ဒီမှာမှဒီဓာတ်၄ပါးမှာမှအာဘောဆိုတာကတော့ကျမတို့အနေနဲ့မြင်စွမ်းကမတက်နိုင်ဘူးပေါ့နော်အဲဆိုတော့ကျန်တဲ့ဒီဓာတ်3ပါးပေါ့เนาะပထဝီတေဇောဝါယောဆိုတဲ့ဓာတ်3ပါးတော့ကျမတို့ကအမြဲတမ်းထင်ရှားရှိတယ်ကိုယ့်အတွက်လည်းလွယ်ကူတယ်ပေါ့ဆိုတော့ဒီသဘောတွေကိုရှုမှတ်မှာဖြစ်ပါတယ်ဒီသဘောတွေကိုသဘာဝလက္ခဏာလို့လည်းခေါ်တယ်ဘာလို့လဲဆိုတော့ပထဝီရဲ့ကိုယ်ပိုင်လက္ခဏာကမာခြင်းသဘောရှိတယ်ကြမ်းခြင်းသဘောရှိတယ်အဲ့ဒီမာတာကြမ်းတာတွေကတေဇောမှာမရှိဘူး
သူ့ရဲ့ဆိုင်ရာဆိုင်ရာကိုယ်ပိုင်လက္ခဏာအမှတ်အသားဖြစ်တယ်ပေါ့နော်တေဇောမှာဆိုရင်လည်းအေးဓာတ်ကြီးပူဓာတ်ကြီးနွေးတဲ့သဘောပဲရှိတယ်ဒီသဘောကပထဝီမှာအသွားမရှိနေဘူးပေါ့နော်ဆိုတော့ဒီလိုကိုယ်ပိုင်အမှတ်လက္ခဏာတည်တည်တံ့တံ့ရှိတာဖြစ်တဲ့အတွက်သူတို့ကိုဒီသဘာဝလက္ခဏာလို့ခေါ်ပါတယ်နောက်တစ်ခုကကြတော့ဒီလက္ခဏာတွေသဘာဝလက္ခဏာတစ်ခုချင်းစီမှာလည်းနောက်ထပ်လက္ခဏာရှိပါသေးတယ်။ဘာလဲဆိုတော့သူတို့ကမမြဲစင်ရဲ့ဖောက်ပြန်တဲ့သဘောပေါ့နော်။အဲ့ဒါကတော့ဘယ်လိုခေါ်လဲဆိုတော့ဘုံဆိုင်လက္ခဏာ၊တာမညာလက္ခဏာလို့ခေါ်ပါတယ်။ဒီသဘောလက္ခဏာတစ်ခုချင်းစီကအနှစ်ချုပ်လိုက်ရင်အားလုံးကမမြဲစင်ရဲ့ဖောက်ပြန်တဲ့သဘောသာလျှင်ရှိတယ်ဆိုတော့ဟိုအများဆိုင်ဘုံဆိုင်လက္ခဏာတူညီတယ်ပေါ့နော်။အဲ့ဒါကြောင့်မို့လို့ဘုံဆိုင်လက္ခဏာလို့လည်းခေါ်တယ်၊တာမညာလက္ခဏာလို့လည်းခေါ်ပါတယ်။ဒါလေးကတော့အခုမှစပြီးတော့ရှုမှတ်မဲ့ဘီဂနာယောဂီအတွက်ဆိုရင်မဖြစ်မနေတိကိုတိရမယ်အချက်လေးပဲဖြစ်ပါတယ်အရင်အရေးကြီးပါတယ်ဒါကိုမှမသိဘူးဆိုရင်ကျမတို့ကဘာကိုရှုလို့နာသီဝနဲ့ရှုပြီးနာသီဝနဲ့ဆုံးတာမျိုးပေါ့နော်ဒီလိုမျိုးတွေဖြစ်တတ်ပါလိမ့်မယ်ဆိုတော့ဒီအချက်ကလေးကတော့ဝိပဿနာရဲ့အရှုခံဖြစ်တယ်လို့ယောဂီအနေနဲ့ဆွတ်ဆွတ်မြဲမြဲမှတ်ထားစီချင်ပါတယ်ဘဟုတုတအနေနဲ့ပဲဘုဒ္ဓတာအနေနဲ့ပေါ့ဒါတုတမယဉာဏ်ပေါ့နော်ဒီလိုသိထားခြင်းဟာတုတမယဉာဏ်ဖြစ်ပါတယ်ဆိုတော့ဒါကအရေးကြီးပါတယ်ဘလို့ရှုမှလဲဆိုတာမျိုးတွေလည်းလာပါဦးမယ်ဆိုတော့ဒီသဘောတွေကတော့ကျမတို့ဟုတ်ပြီရှုရမယ်ပေါ့အဲဒါဝိပဿနာရဲ့အရှုခံပေါ့ဒီသဘောမှတပါတခြားအရာတွေဟာကျမတို့ရဲ့အရှုခံမဟုတ်ပါဘူးဘာလို့လဲဆိုတော့တခြားအရာတွေစိတ်ထဲမှာထင်ညာထင်ပေါ်ခြင်းဟာပေါ်တဲ့တခြားအာယုန်တွေဆိုတာကျမတို့ရဲ့ဝိပဿနာအရှုခံနဲ့လမ်းလာမှမဆိုင်ဘူးဒါတွေရှုမှတ်လို့လည်းဉာဏ်မဖြစ်ဘူးပေါ့နော်ဆိုတော့ကျမတို့ဉာဏ်လန်းခီးသွားတယ်အဲဒီဝိပဿနာဉာဏ်တွေရကျင်တယ်ဆိုရင်သူ့ရဲ့မှန်ကန်တဲ့အရှုခံကိုကျမတို့မဖြစ်မနေသိဖို့သိရမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီအဲ့ဒါဆိုရင်ကျမတို့ကဘာကိုရှုမလဲပေါ့နော်ဘာကိုရှုမလဲဆိုရင်ဒီသဘောတွေကိုရှုမယ်ပထဝီဒေဇောဝါယောတွေရှုမယ်အဲ့ဒါဆိုရင်ဘယ်လိုရှုမလဲပေါ့ဆိုတော့ဆရာကြီးရဲ့ principle အရဆိုရင်ကာယကိုရှုရင်ယုတ်ကိုတွေ့ရမယ်ပေါ့ကာယကိုရှုရင်ယုတ်ကိုတွေ့ရမယ်ဆိုတော့ဆရာကြီးရဲ့ principle အရဆိုရင်ကျမတို့ကဒီယုတ်မှာဘာတွေရှိလဲဆိုတော့အဲရပြီနော်ကာယကိုရှုရင်ကိုယ်ကိုရှုရင်ယုတ်ကိုတွေ့ရမယ်ပေါ့ယုတ်ဆိုတာတော့ခုနကကျမပြောတယ်ပထဝီဒေဇောဝါယောအာဘောပေါ့အာဘောကတော့မတွေ့နိုင်ဘူးပေါ့လေဆိုတော့အခုအဲဒီသဘောတွေကိုကျမတို့ရှုရမယ်ဘယ်လိုရှုမလဲဒီသဘောတွေကိုကျမတို့ကဓာတ်လိုက်ကြည့်အခုမျက်စိမှိတ်လိုက်တာနဲ့တန်းရှုလို့မရဘူးပေါ့နော်သူ့ကိုမြင်နိုင်တဲ့သတိဝိရိယသမာဓိကိုကျမတို့ကတည်ဆောက်ရသေးတယ်ပြောထောင်ရသေးတယ်ဒီကောင်းမွန်တဲ့သမာဓိရှိမှသာလျှင်လေဒီပရမတ်သဘောတွေကိုကျမတို့ရဲ့စိတ်မျက်လုံးပေါ့နော်စိတ်မှမြင်နိုင်စွမ်းရှိမှာပါအဲ့တော့ဒီလိုမျိုးစိတ်နဲ့မြင်နိုင်ဖို့ရအတွက်ကိုယ်မှာလုံလောက်တဲ့သတိဝိရိယသမာဓိကိုတည်ထောင်ရမယ်အဲ့အတွက်ကျမတို့ကဘယ်ကနေစရှုရမလဲဆိုတော့ဒီခန္ဓာကိုယ်ပေါ့ body ဆိုတဲ့ခန္ဓာကိုယ်ကနေပဲကျမတို့ပြည့်ညက်ဆိုတဲ့ body ပေါ့ဒီခန္ဓာကိုယ်ကနေပြီးတော့အခြေတည်ပြီးတော့ပဲရှုရမှာဖြစ်ပါတယ်အဲဆိုတော့ဒီခန္ဓာကိုယ်မှာဘယ်နေရာရှုရှုရုပ်သဘောတွေကရှိပြီးသားဖြစ်တယ်ဆိုတော့ကျမတို့ကဒီပေါ့နော်များသောအဖြစ်ကတော့နှာသီးဝါရှုကြတယ်အဲ1 byte ဖောင်းပင်ရှုတယ်တင်မနဲ့ကြမ်းနဲ့ရှုတယ်ပေါ့လေဒါတွေကတော့လူသိများထင်ရှားတယ်ပေါ့နော်ဒီနေရာတွေပဲတော်တော်ရှုကြတာများတယ်သို့တော့ဒီနေရာရှုမှတရားအားထုတ်တာဖြစ်သလားပေါ့လေမိခွန်းရှိပါတယ်ဆိုတော့ဒီကိုကိုရှုရင်လို့ပြောထားတဲ့အတွက်ဒီခန္ဓာကိုယ် body တစ်ခုလုံးဘယ်နာဖြစ်ဖြစ်ကျမတို့အာရုံပြုလို့ရပါတယ်ဒီအာရုံပြုတ်လဲဆိုတာဒါဆက်ဆကျင်တော့တရားအားထုတ်တယ်လို့တော့မခေါ်သေးဘူးပေါ့နော်စိတ်တည်ငြိမ်အောင်ကျမတို့ကြိုးစားအားထုတ်တဲ့ဟိုလေ့ကျင့်ခန်းဖြစ်တယ်ပေါ့အစပထမတော့လေစိတ်တည်ငြိမ်ဖို့ရကျမတို့ရဲ့ခန္ဓာကိုယ်တစ်ခုလုံးမှာဘယ်နာဖြစ်ဖြစ်ကိုယ်အတွက်တက်တောင့်တက်တာရှိတဲ့နေရာဘယ်နေရာမဆိုအာရုံပြုတ်လို့ရပါတယ်နှာသီးဝါမှမဟုတ်ဘူးဝမ်းပိုင်မှမဟုတ်ဘူးငယ်တိတ်လည်းအာရုံပြုတ်လို့ရတယ်ဒီပေါ့ဟိုလက်နှစ်ဖက်ထိထားတဲ့နေရာလည်းအာရုံပြုတ်လို့ရတယ်အဓိကတော့ကိုယ်အတွက်လွယ်ကူပြီးတော့တက်တောင့်တက်တာရှိဖို့ပဲလူရင်းပါပဲတချို့ကြတော့အဲ့နေရာမှာလေနှာသီးဝါကနှာသီးဝါရှုမယ်ဆိုရင်ရည်ရွယ်ချက်ထားပြီးရှုရတာကိုနှာခေါင်းနေရာရှုရမယ်1 byte ကိုရှုရမယ်ဆိုတော့တနေရာကိုရည်ရွယ်ချက်လေးနဲ့ထားပြီးတော့ရှုရတယ်ပေါ့တနေရာလေးကိုပွင့်ထားပြီးရှုရတယ်ဆိုတော့တချို့အတွက်ကအဲ့ဒီနေရာကိုတည်တံ့ပေါ့နော်သတ်မှတ်ပြီးရှုဖို့ရတချို့တွေကြတော့စိတ်ပင်ပန်းတယ်ဟိုတည်တံ့သွားပြီးတော့ရည်ရွယ်ချက်နဲ့သွားမရှုတတ်ဘူးစိတ်ပင်ပန်းတယ်လို့ခံစားရတယ်ချို့ကြတော့လေဒီနေရာမှာချုပ်တီးပြီးရှုရတယ်လို့ခံစားရတယ်ချို့ကြတော့လေနှာသီးဝါကငကူကမှဝင်လေထွက်လေကမထင်ရှားဘူးလေနုညံ့တဲ့အမျိုးဆိုတော့နှာသီးဝါကိုအာယုံပြုတ်ပေမဲ့လည်းဝင်လေထွက်လေကမထင်ရှားဘူးမထင်ရှားတဲ့အခါကျတော့ तू ကအဲထင်ရှားအောင်ရှုရင်ရှုနေသူ့အတွက်ပင်ပန်းနေတတ်တယ်
ဟိုပေါ့နော်ဟိုစောင့်ကြည့်စောင့်ကြည့်ဆိုတော့လေပင်ပန်းနေတက်တယ်ပေါ့လေတော်ယုံနဲ့မတွေ့တော့စောင့်ကြည့်လို့သားရင်အချိန်ကြီးအများကြီးကုန်သွားတယ်သို့တော့ဝင်နေထွက်လေကမထင်ရှားတာမျိုးတွေအများကြီးတွေ့ပူပါတယ်ဒီလိုယောဂီတွေလည်းအဲ့ခါကျရင်ဆရာကနေရာပြောင်းပြီးတော့ရှုမှတ်လို့ရပါတယ်ဈေးညံရှောင်းရင်ရှောင်းဒါမှမဟုတ်ရင်တခြားနေရာပေါ့နော်ကိုအာယုံပြုတ်လို့လွယ်တဲ့နေရာကိုရှုမှတ်လို့ရပါတယ်ဒါမှမဟုတ်ရင်လည်းတကိုယ်လုံးကိုခြုံကြည့်ပြီးတော့မှရှုလို့လည်းရပါတယ်တဲ့ဆရာသင်ပေးပါတယ်တကိုယ်လုံးကိုခြုံကြည့်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့ तू ကအဲနေရာကိုအတီတကျ तू ကရွေးချယ်ပြီးတော့မှရှုတာမဟုတ်ဘူးတကိုယ်လုံးကိုတတရရလေးပဲ तू အေးအေးဆေးဆေးစောင့်ကြည့်တယ်သူ့ဟာနဲ့ तू ပေါ်လာတဲ့နေရာပေါ့နော်သူ့ဟာနဲ့ तू ပေါ်လာထင်ရှားတဲ့နေရာလေးကိုစိတ်ကတတရရလေးသွားပြီးတော့အာရုံပြုလိုက်ရောပါပဲဒါကိုတကိုယ်လုံးခြုံကြည့်တယ်လို့ခေါ်တယ်ဆိုတော့အဲ့လိုတကိုယ်လုံးခြုံကြည့်ခြင်းအဖြစ်ဘာဖြစ်လဲဆိုတော့ဒီပေါ့နော်ကျမတို့ကဟိုညှိတွေ့မှုတက်ညှိမှုယော့နေတယ်ပေါ့နော်ကျမတို့တနေရာလေးကိုရှုတဲ့အခါကျတော့နာသီဝရှုမယ်ဆိုရင်နာသီဝဒီနေရာကိုရှုမယ်ပေါ့ရွေးချယ်လိုက်ပြီးနာသီဝရှုမယ်ဒီနေရာလေးမှာသတိမြဲအောင်ထားမယ်ဆိုတော့ဟိုစိတ်ကဖြစ်သွားပြီလေဆိုတော့ဒီနေရာဆိုတဲ့ရည်ရွယ်ချက်ကလေးထားလိုက်တဲ့အခါကျတော့ဒီနေရာမှာကိုကမတိမတာကပ်နေတတ်တယ်။ဩဒီနေရာကိုရှုရမယ်ဒီနေရာမှာဝင်လေထွက်လေတွေ့အောင်ရှုရမယ်ဒီနေရာမှာသတိမြဲရမယ်ဆိုတဲ့စိတ်ကဒါအော်တိုဖြစ်တယ်ပေါ့နော်ဆိုတော့ဟိုဖြစ်တယ်ဆိုတော့ဒီနေရာလို့ကိုကသတ်မှတ်လိုက်တဲ့အတွက်သတ်မှတ်မှုတိုင်းမှာကန့်ညှိမှုကပါတတ်စမြဲပဲပေါ့နော်ဆိုတော့ဒီပါနဲ့ကန့်ညှိမလဲလောဘနဲ့ကန့်ညှိမယ်ဒါမှမဟုတ်ဒေါသနဲ့ကန့်ညှိမယ်ပေါ့လေဒါကတော့ဖြစ်တတ်တယ်ဆိုတော့ကကျမတို့ကဒီလိုမျိုးဖြစ်လေဖြစ်ထားရှိတဲ့သူဆိုရင်တကူလုံးခြုံကြည့်ကိုယ့်အတွက်စိတ်ပင်ပန်းစေတယ်ဆိုရင်ပေါ့နော်အဲ့လိုမျိုးခြုံကြည့်လို့ရတယ်ဒါမှမဟုတ်ရင်လည်းပိုရှင်ခွဲပြီးတော့ပေါ့နော်ဦးခေါင်းပိုင်းခန္ဓာကိုယ်အထက်ပိုင်းဒါမှမဟုတ်ခန္ဓာကိုယ်အောက်ပိုင်းအဲ့လိုမျိုးလည်းပိုရှင်လေးခွဲပြီးတော့လည်းရှုလို့ရပါတယ်ဒါကတော့သတိစထားမဲ့သူတွေအတွက်ပေါ့နော်ဆိုတော့ဟုတ်ပြီကျမတို့အခုဒါကတော့အာနာပါနနဲ့ပဲဥပမာပြီးသွားပါမယ်ရှင့်ဆိုတော့အာနာပါနကိုရှုပြီးစရှုပြီးပေါ့စရှုတယ်ဆိုတာဒါကတရားအားထုတ်တဲ့အဆင့်မဟုတ်သေးဘူးသူ့ရဲ့အခြေခံအဆင့်ဖြစ်တဲ့ပထမဦးဆုံးခြေလှမ်းပေါ့နော်သတိစွဲမြဲဖို့သတိဝိရိယသမာဓိဖြစ်ဖို့အတွက်ကိုကျမတို့ကဒီနေရာလေးမှာအာယုံပြုတဲ့သတိစွဲမြဲဖို့အတွက်အာယုံပြုတဲ့အဆင့်ပဲရှိသေးတယ်ပေါ့နော်အဲ့တော့ဘယ်လိုမျိုးသတိပြုမှလဲနာသီဝကိုဆိုတော့စိတ်အေးထားမယ်သတိထားမယ်စောင့်ကြည့်ရမယ်ပေါ့နော်ဆရာဒီလိုမျိုးသင်ပါတယ်စိတ်အေးထားမယ်သတိထားမယ်စောင့်ကြည့်ရမယ်ဆိုတော့အဲစိတ်အေးထားတယ်ဆိုတာကတော့ဟုတ်ပါပြီဟိုပေါ့နော်ဒီတရားအားထုတ်တယ်ဆိုတာစိတ်ညစ်စရာတွေမတွေ့ရဘူးကိုတဏီကုံပင်ပန်းခဲ့တဲ့စိတ်ညစ်စရာတွေပြဿနာတွေကိုတရားအားထုတ်တဲ့အချိန်ထိကိုမသေးဆောင်လာရဘူးပေါ့နော်ဒါတွေကတော့တော်တော်များများသိကြပါတယ်အဲ့တော့မတွေ့ဘူးပေါ့စိတ်ညစ်စရာတွေမတွေ့ဘူးဒီချိန်မှာတော့အေးစေးလေးအားထုတ်မယ်လို့ရည်ရွယ်ထားပါတယ်စိတ်အေးထားဆိုတော့လည်းထားတာပေါ့ခန္ဓာကိုယ်လည်းလျှော့ထားဆိုတော့လျှော့တာပေါ့နော်သို့တော်လည်းဒီစိတ်အေးထားမှုဟာပြဿနာတွေကိုအာရုံမပြုတ်ဘူးဆိုတိုင်းစိတ်အေးသွားတာတော့မဟုတ်ဘူးပေါ့နော်ဘာလဲဆိုတော့ဒီနှာသီးဝခုနပြောတဲ့ဒီနှာသီးဝမှာရှုရမယ်ဒီနေရာလေးမှာရှုရမယ်ဆိုတော့စိတ်ကလေးကဝင်ထားတဲ့အတွက်ဒီနေရာမှာဝင်လေထွက်လေရှိမှာပဲဆိုတော့စိတ်ကအော်တိုရောက်ပြီးတော့မတွေ့သေးဘူးရှာနေတတ်တယ်ဒါမှမဟုတ်ရင်လည်းဘယ်တော့ပုံမလဲဆိုပြီးတော့မှလည်းညှော်နေတတ်တယ်ဒါမှမဟုတ်ရင်အဲမရောက်သေးဘူးပေါ့နော်ဝင်လေထွက်လေကမထင်ရှားသေးဘူးကိုကဒီနေရာမှာဒါရှိတယ်လေဆိုတော့သိထားတဲ့အသိနဲ့အတင်းပဲကိုကပုံဖော်လှုပ်ရှုတယ်ပေါ့နော်လှုပ်ပြီးတော့မှရှုတတ်တယ်မပေါ်ပေါ်အောင်အတင်းပဲလှုပ်ရှုတတ်တယ်ပေါ့နော်အဲ့တော့ကျမတို့ကဒီနေရာလေးကိုမလွတ်ချင်တဲ့စိတ်ထင်ရှားချင်တဲ့စိတ်နဲ့စုပ်ကိုင်ပြီးတော့ရှုတတ်ကြတယ်ပေါ့နော်ဒါလေးတွေကလည်းမှတ်တတ်တယ်ပေါ့လေအဲ့လိုဝင်စိတ်အေးတော့ထားပေမဲ့ကျမတို့ကခုနပြောတဲ့ဆရာပြောပြောနေတဲ့အပိုလှုပ်တယ်ပေါ့ဒီလိုမျိုးရှာတာတွေညှော်တာတွေလှုပ်ရှူတာတွေဒီနေရာမှာကျမတို့ကစိတ်မှာအဲ excited ဖြစ်တာတွေပေါ့နော်တွေ့တော်မလားမတွေ့သေးဘူးလားဘယ်တော့တွေ့မလဲဆိုတော့ဒီစိတ်တွေကကျမတို့ excited တွေဖြစ်စေတယ်အဲ့တော့ကျမတို့ကစိတ်အေးတယ်ဆိုတာဘယ်လိုလုပ်ဖြစ်နိုင်မှာမလဲပေါ့နော်ဆိုတော့ဟိုပြဿနာတွေကိုမစဉ်းစားမှစဉ်းစားမှဟိုမစဉ်းစားမှစိတ်အေးတယ်လို့တော့မဟုတ်ဘူးဒီလိုမျိုးကိုရှုနေတဲ့ကိုအလုပ်ပေါ်မှာလည်းသဘောထားမမှန်ရင်စိတ်မအေးစေပါဘူးကျမတို့ကစိတ်တွေကဟိုအပိုတွေလုံနေပြီးတော့ပင်ပန်းနေတက်တယ်ပေါ့နော်နောက်တစ်ခုကလည်းကျမတို့ကဒီဟိုတတိထားတယ်ပေါ့တတိထားတဲ့နေရာမှာလည်းကျမတို့ကတက်တောင့်တက်တာတတိထားတတ်ဖို့လိုတယ်ကိုကပင်နေရာလဲနှာသီးဝရှုမယ်ဆိုရင်နှာသီးဝမှာတတရရာပဲတတိလေးထားမယ်သူပေါ့သူပေါ်လာသမျှကိုကျမတို့ကစောင့်ကြည့်မယ်ပေါ့ဝင်လေထွက်လေကမထင်ရှားသေးဘူးဆိုလဲကျမတို့ကအေးအေးဆေးဆေးပဲတတိထားရင်လည်းစောင့်ကြည့်မယ်အဲ့လိုစောင့်ကြည့်တဲ့နေရာမှာတတိထားတဲ့နေရာမှာတချို့ယောဂီဆိုရင်ကျမလည်းအရင်တော့မှတ်ခဲ့ဘူးပါတယ်ဝင်နေထွက်တယ်ဝင်နေထွက်တယ်ပေါ့နော်ဒီလိုအဆူလေးနဲ့မှတ်စိတ်ကလေးနဲ့ကျမတို့အခုညီနဲ့ဟိုဟာဖြစ်ခဲ့မှုပါတယ်မှတ်ခဲ့မှုပါတယ်ဒီလိုမှတ်စိတ်ကလေးနဲ့မှတ်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့သတိလေးကဒီနေရာမှာ तू
ဟိုနေဖို့ကနည်းနည်းပို့ပြီးတော့မှလွယ်ကူတယ်ပေါ့နော်တိုင်မမကြိုက်ဘူးဝင်နေဝင်ဝင်နေမှတ်တယ်ထွက်ရင်ထွက်တယ်မှတ်တယ်အဲ့ဒီအချိန်မှာကိုကထွက်သွားရင်စိတ်ကထွက်သွားရင်လည်းထွက်မှန်းသိတယ်ထွက်မှန်းလွယ်လွယ်ကူကူသိနိုင်တာပေါ့နော်တိုင်မမကြိုက်တော့တဲ့အခါကျတော့ပြန်ထားတယ်ပြန်မှတ်တယ်ပေါ့ဆိုတော့ဒီလိုမျိုးဟိုရွတ်ဆိုခြင်းအဖြစ်လဲအကူအညီယူလို့ရပါတယ်အဲအဲ့ဒီမှာစောင့်ကြည့်မယ်ပေါ့စောင့်ကြည့်တော့လေကျမတို့ကစိတ်အေးလက်အေးနဲ့သူပြတဲ့အတိုင်းကျမတို့ကစောင့်ကြည့်ရမယ်လေချောင်းကဝင်နေထွက်လေရမထင်ရှားသေးဘူးဆိုရင်လည်းကျမတို့ကလုံးမရှိဘူးဟိုမျှော်မကြည့်ဘူးပေါ့နော်အေးအေးဆေးဆေးပဲသူထင်ရှားလာတဲ့အထိကိုစောင့်ကြည့်မယ်ဒီနေရာမှာအရေးကြီးတာလေးကလေဒီကျမတို့ကဒီတတိကိုဆွဲမြဲဖို့ရာဒီနေရာမှာတတိဆွဲမြဲဖို့ကလိုအပ်တယ်လို့ဆရာကလည်းသင်ကြားတယ်အဲ့ဒီခါကျတော့တတိဆွဲမြဲအောင်ကျမတို့ကဘယ်လိုတွေလုပ်တတ်လဲဆိုတော့ဟိုစူးစမ်းပြီးတော့ရှုတ်တက်တယ်ပေါ့နော်ဝိရိယလေးနဲ့အဲဆိုတော့အပြင်လောကမှာဆိုရင်တစ်ခုခုကိုလိုချင်တယ်တစ်ခုခုကိုဟိုထင်သာမြင်သာရှိချင်တယ်တစ်ခုခုကိုအောင်မြင်ချင်တယ်တစ်ခုခုကိုဟို focus ထားတယ်ဆိုလို့ရှိရင်ကျမတို့ကအားစိုက်တက်တယ်ပေါ့နော်အားစူးစမ်းပန်းစားလုပ်တယ်အားဝိရိယလေးတင်ပြီးတော့ဆိုတော့စိတ်အားလူအားစိုက်တက်တယ်ပေါ့ဒါကတော့အပြင်ကလောကမှာလုတ်တက်တဲ့အကျင့်ပေါ့လေဆိုတော့ဒီအကျင့်လေးတွေနဲ့ကျမတို့ကလူတိုင်းတော်တော်များများပါပဲဒီနောက်မှာဝိရိယတင်ရမယ်တတိမြဲဖို့အတွက်ဆက်တိပေးရမယ်ဆိုတော့ကျမတို့ကအားစိုက်ပြီးတော့ရှုမှန်မသိရှုမိတတ်ကြတယ်ပေါ့လေအားစိုက်မှန်မသိအားစိုက်တတ်ကြတယ်အော်နည်းနည်းလေးပို့ထင်ရှားအောင်ဒီနားလေးမှာဝင်လေထွက်လေတည်းကတိတ်မထင်ရှားဘူးနည်းနည်းလေးထင်ရှားအောင်အားစိုက်လိုက်မယ်ဆိုတော့သဘောမျိုးလေးတွေလည်းတွေ့တယ်ဒါမှမဟုတ်ရင်လည်းဒီနေရာကိုကျမတို့ကလွတ်မှာကြောက်တဲ့စိတ်နဲ့ပေါ့နော်ဆရာကတော့ပြောတယ်အတ္တဆိုတာအဲလော့ကိုဗလဲဝိရိယဆိုတာအတ္တကိုအားပေးတယ်ပေါ့လေဝိရိယတင်ရင်တင်တဲ့လောက်အတ္တကပါလာတယ်ပေါ့ခုနလွတ်မှာကြောက်တဲ့စိတ်မြ мян တွေ့ကျင်တဲ့စိတ်ပေါ့နော်ဒီအတ္တလေးတွေပါတတ်တယ်ဆိုတော့အဲ့လိုအခါမျိုးဆိုရင်ယောဂီကစိုက်နေတတ်တယ်ဆိုတော့ခုနပြောသလိုခန္ဓာကိုယ်တစ်ခုလုံးအောင်ကျမတို့ကအရှိ့ကိုကိုင်းသွားတတ်တယ်ဥကောင်းနေညွတ်သွားတတ်တယ်ဒါတွေကဝိရိယလွန်ခြင်းပေါ့နော်ဝိရိယလွန်ခြင်းရဲ့အဖြစ်တွေဖြစ်ပါတယ်ဆိုတော့ဒီလိုမျိုးအဖြစ်တွေဒီလိုမျိုးအဲ့ဒါတွေကိုကျမတို့ကဘယ်လိုသိနိုင်လဲဆိုတော့ဒီပေါ့เนาะအခုကတော့ပြောလို့တာနေဘဟုတုတအနေနဲ့သိတယ်ပေါ့လေဆိုတော့တကယ်တကယ်ကြတော့ကျမတို့ကအထုတ်တဲ့နေရာမှာအဲ့ဘဟုတုတတွေကစဉ်းစားမိချင်မှာစဉ်းစားမိမှာပေါ့เนาะပေါ်ချင်မှာပေါ်မယ်အဲ့တော့ကျမတို့ကမှားနေလားမှန်နေလားကိုဘယ်လိုသိနိုင်လဲဆိုတော့ကျမတို့ရဲ့ခန္ဓာနဲ့စိတ်ပေါ့เนาะစိတ်နဲ့ဒီ body နဲ့ mind ကိုကျမတို့ကမကြာခဏ check လုပ်ဖို့လိုပါတယ်မကြာခဏပြန်ပြီးတော့မှအဆင်ပြေရဲ့လားပေါ့နော်ဘလို့သဘောရှိလဲဆိုတစ်ချက်တစ်ချက်တော့ကျမတို့ပြန်အကဲခတ်ပြီးဖို့လိုအပ်ပါတယ်ရှင်အဲ့ဒီခါကျရင်ကျမတို့မှာ error တစ်ခုခုရှိတိုင်းဒီ body ကစကားပြောတယ် language က body language ပေါ့နော် body ကစကားပြောတယ်စိတ်ကစကားပြောတယ်စိတ်ထဲမှာတင်းကျပ်နေတာမျိုးခန္ဓာကိုယ်ကနည်းနည်းလေး tense ဖြစ်နေတာမျိုးခေါင်းကိုက်တာမျိုးအဲတင်းပြီးတော့မှဒီစက်ကြောတက်တာမျိုးတွေဒီ body ကပြောပါတယ်အဲ့ဒါဆိုရင်သိကြတယ်ကျမတို့တစ်ခုခုလွှဲနေပြီဆိုတော့တရားအထုတ်တယ်ဆိုတာကကျမတို့ကစိတ်အေးလက်အေးနဲ့အေးအေးတတာစိတ်ချမ်းချမ်းတတာစိတ်ချမ်းသာတယ်ဆိုတာတဲ့စိတ်အေးလက်အေးလေးနဲ့တည်တည်ငြိမ်ငြိမ်လေးနဲ့ပရမတ်သဘောတွေကိုရှုမှတ်ရတာဖြစ်တဲ့အတွက်အဲ့လိုမျိုးခန္ဓာကိုယ်ကစိတ်ကောကတင်းကျပ်နေတယ်ဆိုရင်ကျမတို့အမှန်တွေးဖို့ဆိုတာဟိုတိတ်တော့မလွယ်ကူလှဘူးပေါ့နော်ဆိုတော့တွေးခဲ့မယ်ဆိုရင်လည်းပဲဒီနေရာမှာကျမတို့ကလုံယူလို့တမာတိတွေရခဲ့မယ်ဆိုရင်လည်းဒီအရှုခံကိုတွေးရင်ခဏပဲပေါ့နော်ဟိုညံဖြစ်ဖို့ဆိုတာလည်းခဏပဲဖြစ်မှာပဲပြီးတော့လည်းတို့ကခိုင်မြဲမှာမဟုတ်ဘူးပေါ့လေဆိုတော့အစကတည်းကကျွန်တော်ကစိတ်အေးအေးလေးနဲ့တတိထတ်ဖို့ဟာအင်မတန်မှအရေးကြီးပါတယ်နော်စိတ်အေးမှတည်ငြိမ်မှုရမယ်တည်ငြိမ်မှုရဖို့အတွက်ကိုကျွန်တော်ကအရင်ဆုံးစိတ်အေးဖို့လိုတယ်ဒီလိုအပြန်အလှန်လည်းဟိုအကျိုးပြုပါတယ်ပေါ့ဆိုတော့စိတ်အေးတယ်ဆိုတာခုနကပြောတယ်ဆရာပြောတယ်အပူတွေမလောက်ပါနဲ့ဆိုတာစိတ်အေးခြင်းရဲ့အကြောင်းပါပဲအပူတွေလုံနေမယ်စိတ်ကမြှော်နေမယ်ရှာနေမယ်မတည်ငြိမ်ဘူးဟိုလောနေမယ်ဇောတွေတက်နေမယ်ဆိုရင်တော့ဒါအေးဆေးတဲ့စိတ်တော့မခေါ်ဘူးပေါ့နော်အဲ့ဒီမှာလည်းတတိထားတဲ့စိတ်ကလည်းအဲကျမတို့ကအဲပြောရရင်တော့ဆရာအမြဲပြောသလိုပဲညံနဲ့နေပါပေါ့နော်ညံရှင်ပြီးနေပါဆိုတဲ့စကားလေးရှိပါတယ်ဆိုတော့ကျမတို့ကအခုကတော့ဒါဘာညံမှတော့မဟုတ်သေးဘူးပေါ့နော်သို့တော်လည်းအခုလိုတရားနာကြားခြင်းဟိုဆောင်ရွက်ဆောင်ရွက်နေတည်တာလေဒါတုတ္တမယဉဏ်ပါပဲဒီဉဏ်လေးတွေကျမတို့မှာရှိတယ်ဆိုတော့ဒီတတိထားနေတဲ့စိတ်မှာကိုကတုတ္တမယဉဏ်ကလည်းရှိရမယ်ဩဒါဒီလိုရှုရမယ်ဒီလိုမရှုရဘူးဆိုတော့တုတ္တမယဉဏ်ကလည်းကိုယ့်ရဲ့တတိထားနေတဲ့စိတ်မှာကအတိအနေနဲ့ရှိရမယ်ဒါဟာဉဏ်ရှိတဲ့စိတ်ပေါ့နော်နောက်တစ်ခုကလည်းတတိဆိုတော့ထားနေတဲ့စိတ်ကလည်းဒီတိုင်းပဲဟိုတတိထားတယ်ထားတယ်ထားတယ်ဆိုတော့တတိပဲတတိ only ပဲထားလို့မရဘူးပြောချင်တာကတော့လေတတိမှလည်းကျမတို့ကခုနပြောတယ်ကိုဘာလောက်ရမှလဲကိုဘာဖြစ်နေလဲဆိုတာကိုလည်းကျမတို့ကသိရမယ်သိရမယ်ဆိုတာကခုနပြောသလိုစိတ်ကတင်းကျပ်နေတယ်အာဒါဆိုရင်တော့မှားနေပြီအဲစိတ်ကလေးကိုပြန်လျှော့မယ်ပြန်ပြီးတော့အစနေပြန်စမယ်
အဲ့ဒါမှမဟုတ်ဘူးဆိုရင်လည်းမှန်နေတယ်ဆိုရင်လည်းအရှုခံဟိုကျမတို့လောက်တာမှန်တယ်ပေါ့စိတ်ကလေးကတည်ငြိမ်နေတယ်အေးချမ်းနေတယ်မှန်နေတယ်အရှုခံဇက်တိုက်ဇက်တိုက်တွေ့နေတယ်ဆိုရင်လည်းဒါလည်းကျမတို့ကကိုယ့်ကိုယ်ကိုသတိပြုမိရမယ်မှန်နေတယ်ပေါ့လမ်းကြောင်းပေါ်မှာရှိနေတယ်ဒီလိုမျိုးလေးတွေရှိရမယ်နောက်သတိဆိုတာမျိုးကထားတိုင်းလည်းရှိတာမဟုတ်ဘူးလေဟိုသူကလွင့်ကျင်နဲ့လွင့်မှာပဲလွင့်တဲ့အခါဆိုရင်လည်းကျမတို့ကဟိုပေါ့ပြောရရင်တော့ဒီစိတ်ဆိုတာမျိုးကလွင့်တက်တဲ့မျိုးပဲအဲသူကသူလွင့်နေကိုယ့်လောက်ကိုပြန်လုံမယ်ဆိုတဲ့စိတ်ကလေးလည်းရှိရမယ်ပေါ့နော်။ तू လွင့်လို့လွင့်မှန်သိတယ်။နှာသီးဝပြန်ထားတဲ့နေရာမှာကို့အလုပ်ကိုကို့ပြန်လုပ်ရမယ်ဆိုတဲ့အသည့်ကို့အလုပ်ပေါ့နော်။အခုချိန်မှာကျမတို့ကဘာလုပ်နေလဲဆိုတော့ဒီတတိမြဲဖို့လုပ်နေတယ်။တမာတိရဖို့လုပ်တယ်။စိတ်တည်ငြိမ်ဖို့ကြိုးစားနေတယ်။နှာသီးဝကိုတည်တည်ငြိမ်ငြိမ်နဲ့ကြိုးစားဖို့လေ့ကျင့်နေတယ်ပေါ့နော်။ဒီအလုပ်ကလေးကိုကို့ရဲ့လက်ရှိအလုပ်ကိုလုံးဝမေ့လိုက်လို့မရဘူးပေါ့လေ။ဆိုတော့စိတ်ပြန့်လွင့်နေအတွေးဝင်လာတယ်။အဲ့ဒီခါကျတော့တတိမှာခုနအသည့်မရှိဘူးဆိုရင်ပြန့်လွင့်တဲ့နောက်ကိုလိုက်သွားရောအတွေးတွေနောက်ကိုလိုက်သွားရောပေါ့နော်ဒါမျိုးတွေလည်းဖြစ်တတ်တယ်အဲ့တော့ကိုယ့်ရဲ့သတိမှာအသိကတော့ပါရမယ်သူနဲ့ထိုက်တန်တဲ့အသိပေါ့နော်ကိုဘာလောက်ရမလဲဆိုတဲ့အသိကိုမှားနေရင်လည်းမှားမှန်းကိုအကဲခတ်တတ်တဲ့သတိဒါမျိုးလေးတွေကတော့မဖြစ်မနေအခုကလေးကလေ့ကျင့်ထားမယ်ဆိုရင်နောက်နောက်ဒီပေါ့နော်ဒီဉာဏ်တွေဖြစ်တဲ့ရုပ်တဘောတွေတွေ့ရင်တွေ့တယ်ဆိုရင်လည်းကျမတို့ရဲ့အေရာကိုကျမတို့အမြန်ဆုံးပြန်တော့ check out လုပ်နိုင်တာပေါ့နော်ဒါလေးတွေကဟိုတော်တော်လေးကိုအထောက်အကူပေးပါတယ်ကိုကိုကိုပြန်ပြီးတော့အကဲခတ်တတ်တာလေလေအများကြီးကိုအထောက်အကူပေးပါတယ်ဒါဆိုကျမဆိုလဲဒါတော်တော်လေးအဲ့ဒီရဲ့အထောက်အကူတွေအများကြီးရတယ်ပေါ့လေဆိုတော့ဒီနေရာမှာကျမတို့ကအခုနှာသီးဝကိုအာရုံပြုတယ်ခုနပြောတယ်စိတ်အေးထားရမယ်တတိထားစောင့်ကြည့်ရမယ်ပေါ့ဒီအချက်ကလေးတွေနဲ့ကျမတို့ကနှာသီးဝကိုအေးအေးစောင့်ကြည့်တယ်အဲ့စောင့်ကြည့်တဲ့အချိန်မှာစိတ်ကလေးကတည်ငြိမ်လာတယ်ပေါ့ခုနပြောသလိုအဲမလျှော့လွန်းမပိုလွန်းတဲ့ဝိရိယပေါ့နော်ဒီနေရာမှာဝိရိယပုံရင်လည်းပဲခုနပြောတဲ့အတိုင်းအဲထင်ရှားအောင်ဝိရိယလေးနဲ့ကြည့်ဆိုတော့လေထင်ရှားအောင်ကျမတို့ကနည်းနည်းလေးစူးစမ်းပြီးတော့မှကြည့်တတ်တယ်ကပ်ပြီးတော့မှကြည့်တတ်တယ်ပေါ့လေအဲ့ဒီခါကျတော့လေဝိရိယပို့ပြီးတော့ဒီအရှုခံကကျမတို့ကလွတ်သွားတတ်တယ်အိတ်ငိုက်သွားတတ်တယ်နောက်ပြီးတော့ဒါမှမဟုတ်ရင်လည်းကျမတို့စိတ်တွေပြန့်လွင့်တတ်တယ်ဝိရိယရောက်ရင်လည်းပဲအိတ်ငိုက်ပြီးတော့လူကတတိယမဆက်တော့ဘူးစိတ်ပြန့်လွင့်တတ်တယ်အဲ့တော့ကျမတို့ထားတဲ့ဝိရိယသည်အားဆိုင်ရမယ့်ဝိရိယမဟုတ်ဘူးသို့တော့ focus တော့ပြုရမယ်ဝိရိယတော့ဖြစ်တယ်ဘလို့လဲဆိုတော့ကိုကဒီနှာသီးဝမှာတတိကိုဆွဲမြဲအောင်ထားတာဖြစ်တဲ့အတွက်တတိဆွဲမြဲဖို့အတွက်ကတော့အတိဆက်တဲ့ဝိရိယပေါ့နော်အတိဆက်ယုံတိပေးနိုင်တဲ့ဝိရိယပေါ့နော်ဆိုတော့ပြောရရင်တော့တင့်တော်ယုံပဲလိုအပ်တဲ့လောက်ဝိရိယပဲဒီအတိလေးဆက်ဖို့ဆက်ဖို့အတွက်ကိုသူ့နာလေးမှာနည်းနည်းလေးအာယုံပြုတ်ပေးတဲ့ဝိရိယပဲပေါ့နော်ဒီလောက်လေးပဲလိုတာကျမတို့ကဟိုလိုမျိုးအိုင်းနဲ့အင်းနဲ့ဟိုအားဆိုင်ရှုလိုက်မယ်ထင်ရှားအောင်အားရပါရှုမယ်ဆိုတဲ့ဝိရိယမျိုး focus ဟို force မျိုးမလိုဘူးပေါ့နော်အဲ့လိုစိတ်အားတွေအများကြီးမလိုပါဘူးတင့်တော်ရုံဝိရိယဆိုရင်ရပါပြီဆိုတော့တတိဆိုတာလည်းခုနပြောတဲ့ပို့တယ်တော့မရှိဘူးပေါ့ဒါပေမဲ့ကိုကိုကို check out လောက် check လုပ်နိုင်ရမယ်ကိုမှားနေတယ်ဆိုရင်လည်းကိုရဲ့ body ကနေတဆင့်စိတ်ကနေတဆင့်သိနိုင်စွမ်းခံနိုင်ခံစားနိုင်စွမ်းရှိရမယ်ပေါ့နော်စိတ်အေးရလည်းထားတတ်ရမယ်အပိုတွေမလုချင်အဖြစ်ကိုနဲ့စိတ်ကိုလည်း short ချတတ်ရမယ်ဒါလေးတွေပြည့်စုံနေဆိုရင်ကျမတို့ဒီဟိုဒီနေရာမှာပေါ့เนาะတတိဝိရိယတမာတိလေးရလာမှာဖြစ်တယ်တမာတိရတယ်ဆိုတာကျမတို့စိတ်ကတည်ငြိမ်လာတယ်အေးချမ်းလာတယ်ကိုရှုနေတဲ့ဝင်လေထွက်လေကလည်းထင်ရှားလာတယ်ပေါ့လေအရှုခံမြင်ကွင်းရှင်းလာတယ်အရှုခံလေးကလည်းထင်ရှားလာတယ်ဒီသဘောဆိုရင်ဒါတမာတိရတယ်လို့ခေါ်ဆိုလို့ရပါတယ်ဆိုတော့ဒီနေရာမှာကျမတို့ဟာလေခန္ဓာကိုယ်နှာခေါင်းဆိုတာကလည်းပြည့်ညက်ပါပဲဒီ body ပေါ့เนาะအဲငယ်တိတ်ရှုတဲ့သူကလည်းငယ်တိတ်ကပြည့်ညက်ပေါ့ဝမ်းမိုက်ရှုတဲ့သူကလည်းဝမ်းမိုက်ကပြည့်ညက်ပေါ့အဲ့ဒီလိုပဲနှာသီးဝရှုတာဖြစ်တဲ့အတွက်ဝင်လေထွက်လေဆိုတာကလည်းပြည့်ညက်ပါပဲဒီပြည့်ညက်ကိုပဲအခြေပြုပြီးတော့ကျမတို့သူ့ကိုပဲကြည်ရင်ကြည်ရင်နဲ့ပဲပရမတ်သဘောတွေကိုမြင်အောင်ရှုရမှာဖြစ်တဲ့အတွက်ပရမတ်ကိုမြင်ဖို့ရအခုတတိထားစေရေးထားတတိထားစောင့်ကြည့်ဆိုတဲ့ principle အတိုင်းကျမတို့ကစူးစမ်းပြီးတော့လေ့ကျင့်ရမှာဖြစ်တယ်အဲ့တော့တမာတိလေးရလာတဲ့အခါထုံးစံတိုင်းရုပ်သဘောပရမတ်လေးတွေကမြင်လာမှာပေါ့เนาะဆိုတော့ရုပ်သဘောမြင်တဲ့အခါကျတော့ဆရာကပြောလဲဆိုတော့ရုပ်သဘောမတွေ့ခင်ကတော့တတိထားစောင့်ကြည့်စိတ်အေးထားရုပ်သဘောတွေ့ပြီဆိုရင်စိတ်အေးထားတတိထားလေ့လာရုပ်သဘောတွေ့ပြီဆိုတာနဲ့လဲကျမတို့ကဒီရုပ်သဘောသိတဲ့ကိုလည်းမြင်နိုင်စွမ်းမရှိသေးပါဘူးသဘောမှာအယောလေးတွေပုံတံတန်လေးတွေတွဲတွေ့အောင်မယ်အဲ့ဒီခါလဲကျမတို့ကခုနပြောတဲ့ဉာဏ်မှာတတိပါတဲ့ဉာဏ်ပေါ့เนาะကျမတို့ရဲ့တတိမှာဟိုဉာဏ်ပါတဲ့တတိပေါ့ဟိုအတိပါတဲ့တတိပေါ့လေဒီလိုမျိုးအတိပါတဲ့တတိနဲ့လဲကျမတို့ကဒီအရှုခံလေးကိုဖွဲ့ချပြီးတော့မှရှုတက်ရမယ်အဲ့ဒီခါကျရင်အရှုခံလေးကတိတန့်ထင်ရှားလာပြီဆိုတဲ့အခါကျမတို့ကရုပ်သဘောကိုလေ့လာရမယ်အဲ့ဒီခါကျတော့ဆက်ပြီးတော့မှစောင့်ကြည့်လို့မရတော့ဘူးသူ့ကို
တတိထဲမှာအတိလေးနဲ့ပပနက်နက်လေးနဲ့ရွေးချယ်ပြီးတော့ရှူရမယ်ဒါအမြဲတမ်းတတိမှာအတိကတော့ပါရမယ်ကိုဘာလောက်ရမှာလဲကိုဘလို့ရှူရမှာလဲဆိုတော့ဒါ general knowledge အရာတော့ကျမတို့ကသိဖို့သိရမှာပေါ့နော်ဆိုတော့ရုပ်သဘောထင်ရှားလာပြီဆိုရင်ဆက်ပြီးတော့ဒီတိုင်းပဲကြည့်မယ်ဆိုရင်ဒီအရှုခံထင်ရှားတဲ့ထက်ထင်ရှားပြီးတော့ကျမတို့ပုံသဏ္ဍာန်နေနိမိတ်တွေအနေနဲ့ဟိုအများကြီးတွေပြလာမှာပေါ့နော်အဲ့ခါကျရင်ဆရာကအရန်ကိုမှတတိပေးပါတယ်ဒီနေရာအင်မတန်မှမှားတတ်တဲ့နေရာပါအမြဲတမ်း highlight လုပ်တဲ့နေရာပါအရန်ကိုတတိထားပြီးတော့မှရှုမှတ်ခိုင်းတဲ့နေရာပါဒီနေ့ထပ်တည်းလဲဆရာဒါကိုပဲကြိမ်ဖန်များစွာပြောနေတော့မှာအခုကျမတို့လည်းဒီနေရာလေးကိုအရန်ကိုတတိထားပြီးတော့ပြောစီချင်ပါတယ်ပေါ့နော်ဆွေးနွေးစီချင်ပါတယ်ပေါ့ဆိုတော့ဒါကိုပပနဲ့နဲ့ရှုမှတ်တတ်ရမယ်သဘောနဲ့အရောနေရာမှာအဲ့ခါကျရင်အရောလေးတွေကိုအာယုံမထားသူ့အတိုင်းထားခြင်းအဖြစ်ကိုနဲ့သက်ဆိုင်တဲ့အာယုံကိုသာလျှင်သက်ဆိုင်တဲ့အာယုံဆိုတာခုနရုပ်သဘောမှားတပါးပေါ့နော်ဥတိုတင်းမာကျန်းပြော့ချောဆိုတဲ့ရုပ်သဘောမှားတပါးကျန်တဲ့အာယုံတွေကိုကျမတို့ကအာယုံမယူခြင်းအဖြစ်သူ့အတိုင်းထားရမယ်ပေါ့လေဆိုတော့အဲ့လိုသူ့အတိုင်းထားပြီးတော့ကျမတို့ရုပ်သဘောကြီးထင်ရှားလာရင်လေ့လာရမယ်ဒီရုပ်သဘောကဘာသဘောရှိသေးလဲဆိုတော့ကျမတို့ကလေ့လာရအောင်မလုပ်ငန်းကမဆုံးသေးဘူးလေ့လာတဲ့အခါကျတော့ဒီရုပ်သဘောလေးတွေမှာကျမတို့ကမမြင်ချင်းဖောက်ပြန်ချင်းအစိုးမရချင်းဆိုတဲ့သဘောလေးတွေတွေ့လာပြီဆိုတော့မှဒါတာမညာလက္ခဏာကိုတွေ့တယ်လို့ခေါ်တယ်အဲ့ဒါမှရုပ်သဘောတဘာဝလက္ခဏာတာမညာလက္ခဏာနှစ်ပါးစလုံးကိုတွေ့တယ်လို့ပြောလို့ရပါတယ်ပေါ့နော်အဲ့ဒီခါကျတော့မှပဲကျမတို့ကဝိပဿနာရှုမှတ်မှုပြည့်စုံတယ်လို့ပြောရမှာပေါ့เนาะဒီကာယမှာရှုတဲ့ရုပ်သဘောလေးတွေပြည့်ပြည့်စုံစုံတွေ့တယ်ရုပ်သဘောမှာဉာဏ်ဖြစ်အောင်ရှုရမှာပေါ့เนาะရှုတဲ့အခါမှာလည်းဉာဏ်ဖြစ်တဲ့အခါလေ့လာတဲ့အခါသူ့အတိုင်းထားပြီးတော့လေ့လာရမယ်ကျမတို့ကအနိကက်ကန်ကြည့်ပြုကြည့်မှန်ဘလူးနဲ့ဆွဲကြည့်ပြီးတော့မှအတင်းကတ်ရှုပြီးတော့လေ့လာရတဲ့သဘောမျိုးမဟုတ်ဘူးအကဲခတ်ခြင်းအဖြစ်သူ့ဘာသဘောရှိလဲစူးစမ်းခြင်းအဖြစ်လေ့လာခြင်းအဖြစ်ပပနက်နက်လေးပဲကျမတို့ကလေ့လာမှာဖြစ်တယ်ပေါ့လေဆိုတော့ဒီနေရာမှာလေ့လာတဲ့နေရာမှာလည်းခုနပြောသလိုသူ့အတိုင်းထားရမယ်မကက်ညိတဲ့စိတ်နဲ့သူ့ကိုခွာကြည့်တဲ့စိတ်နဲ့တိကာများတိသဘောလေးနဲ့ပဲကျမတို့ကလေ့လာရမယ်ပေါ့ဆိုတော့ဒီလိုလေ့လာမှသာလျှင်ရုပ်သဘောမှာဉာဏ်ဖြစ်မယ်ရုပ်သဘောကိုကျမတို့ကဥပိ္ပခာနဲ့ဆက်ဆံတတ်မှသာလျှင်လည်းရုပ်ရဲ့သဘာဝအမှန်ကိုဉာဏ်မှပေါ်လာနိုင်တာဖြစ်တယ်ပေါ့နော်ဆိုတော့ကျမတို့တွေအခုဒီနေ့ဆွေးနွေးတဲ့နေရာမှာကျမတို့ဒီနေ့အဲတတိထားစောင့်ကြည့်ပေါ့နော်စိတ်အေးထားတတိထားစောင့်ကြည့်ဆိုတဲ့နေရာကိုပဲကျမအထူးတလဲ highlight လုပ်ပြီးတော့ပထမဦးဆုံးအနေနဲ့ day 1အနေနဲ့ကျမဆွေးနွေးချင်ပါတယ်ကျန်တာတွေကတော့ကျမ format အနေနဲ့ပဲပြောသွားခြင်းဖြစ်ပါတယ်ပေါ့နော်နောက်ဒီမှာပဲထပ်ပြီးတော့တဆင်ချင်းတဆင်ချင်းဆွေးနွေးပါမယ်ရှင်ဆိုတော့ဒီနေ့တတိထားစောင့်ကြည့်ဆိုတဲ့နေရာလေးမှာကျမဗာပြောချင်လဲဆိုတော့အများသူငါကြီးလည်းပါတတ်ကြပါတယ်အများသူကမှားတတ်တာကထက်ကိုကျမမှားတာနည်းနည်းလေးပို့ပြီးတော့ပြည့်စုံတယ်လို့ပြောရမယ်တတိထားတဲ့နေရာမှာလည်းမှားတယ်စိတ်အေးထားဆိုတဲ့နေရာမှာလည်းမှားတယ်စောင့်ကြည့်ဆိုတဲ့နေရာမှာလည်းမှားတယ်ဆိုတော့အဲ့သုံးချက်စလုံးကကျမပြည့်ဝဆောင်တာပြည့်ပြည့်ဝဝမှားတယ်ပေါ့နော်အဲ့လိုလေးကျမပြောပြချင်တယ်ကျမရဲ့အတွေ့အကြုံလေးကိုအနည်းငယ် share ချင်တာပေါ့နော်ဆိုတော့ဆရာနဲ့2021မှာကျမစာဆုံးတယ်သို့တော့စုံချင်းဟိုဆရာကိုစပြီးတော့တတိထားမိမိမိချင်းကျမတရားမလျှောက်ဘူးဘာလို့လဲဆိုတော့တရားလျှောက်တယ်ဆိုတာကျမထင်တာလေရုပ်အကြောင်းနဲ့အကြောင်းတွေကိုဆွေးနွေးမှတရားဆွေးနွေးတယ်လို့ကျမယူဆတာပေါ့နော်အဲ့လိုကျမထင်တာထင်တော့တရားဆရာနဲ့တရားဆွေးနွေးဖို့ဆရာကိုတရားမေးမြန်းဖို့ဆိုရင်ငါရုပ်အကြောင်းနဲ့အကြောင်းတွေသိမှဖြစ်မယ်ဆိုပြီးတော့အဲ့လိုမျိုးထင်တာပေါ့လေထင်တော့ကျမကစူးစမ်းတယ်ရုပ်အကြောင်းနဲ့အကြောင်းသိဖို့ဆိုတော့ဆက်ဆောက်ဦးဆုံးဒီနှာသီးဝါရှုပါဆရာဟိုတင်နေတာကျမကြားတယ်ပေါ့လေဆိုတော့နှာသီးဝါရှုတာပဲ။အော်လွယ်လွယ်လေးဘာခတ်တာမှတ်လို့လဲ။ဟုတ်ပြီနှာသီးဝါကိုရှုမယ်။ရှုပြီးတော့မှရုပ်တည်နံနေတွေ့တော့မှဆရာကိုသွားဆွေးနွေးမယ်ပေါ့။အဲအဲ့လိုကိုကမှတ်တာ။ဟိုတရားဆွေးနွေးတယ်ဆိုတာရုပ်တည်နံနေအကြောင်းကိုဆွေးနွေးမှတရားဆွေးနွေးတယ်လို့ကိုကထင်ခဲ့တာ။အဲ့လိုမျိုးနဲ့ကျမနှာသီးဝါကိုရှုရော။ရှုတော့အော်ငငယ်ကလေးတွေကဒီနှာသီးဝါကြာဘူးနာဝါနဲ့ရှုနေတာပဲ။ဘာမှမခဲရင်ဘာမှမခတ်ဘူးပေါ့နော်။ရှုမယ်ဆိုတော့ကျမအဲ့ချိန်တော့တရားတရားလည်းအရင်ကောင်းတယ်။တတတရားလည်းအရန်ကိုပဲတရားအားထုတ်ခြင်းနဲ့စိတ်ကလည်းအရန်ကိုဥဆောင်နေပေါ့နော်အဲ့တော့စူးစမ်းပြီးတော့ရှုမှတ်တယ်အဲ့အချိန်တော့ကျမတနေ့ကိုနှစ်ချိန်တရားမှတ်တယ်ပေါ့ဆိုတော့မှတ်တော့စူးစမ်းပြီးတော့ရှုတယ်ဟောဟိုနာသီဝါမှာသတိလေးထားတယ်ဝင်နေထွက်တယ်ဆိုပြီးတော့မှရှုတယ်ထွက်တယ်ထွက်တာလည်းသိလိုက်တယ်သိပြီးတော့ပြန်ထားတယ်ပြန်ရှုတယ်ပေါ့နော်ဆိုတော့အဲရှုတယ်အဲ့တရက်ကုန်သွားရောနောက်ဒုတိယတရက်အဲ့လိုပဲထားတယ်ထားတော့စိတ်ဆိုတာက तू ကထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်ပေါ့လေထွက်တော့လေကိုကပြန်ထားတာပေါ့ဆိုတော့ထွက်လိုက်ကိုကပြန်ထားလိုက်ထွက်လိုက်ကိုကပြန်ထားလိုက် तू ကထွက်ကိုကထားကိုကထား तू ကထွက်နေအဲ့ဒါနဲ့နှစ်ရက်ကုန်သွားရောအဲ့အဲ့ထွက်လိုက်ဝင်လိုက်နဲ့ပဲနှစ်ရက်ကုန်တယ်သုံးရက်မြောက်တဲ့နေ့ကျတော့ကျွန်မနည်းနည်းတော့ပေါက်လာတာပေါ့နော်ဟဲ့စိတ်ကလည်းမနေပါလားပေါ့အဲ့နဲ့
ပထမတစ်ချိန်ကျမထိုင်နေအဲ့လိုပဲထုံးစံတိုင်းထွက်တယ်ဝင်တယ်ပေါ့ထွက်တယ်ဝင်တယ်ဆိုတော့အော်အဲ့လောက်တောင်ထွက်နေမှတော့ကဲနေဟဲဆိုပြီးတော့အတင်းနေရှုတယ်ရှုပြီးတော့လဲစိတ်ကမရှည်တော့ဘူးသုံးရက်ဖြစ်ပြီးဆိုတော့ဟာဟိုဝင်လေထွက်လေရှိတယ်လေဝင်လေထွက်လေဆိုတော့ဝင်လေထွက်လေကိုသိနေပြီးသားပဲဟာဆိုတော့မပေါ်ပေါ်အောင်ရှုတယ်အတင်းနေရှုရှဲနေပေါ့နော်အတင်းကြီးတွေရှုပေါ့ရှုလဲအဲ့ဒါရှုလဲခဏပဲမောလာတယ်ပေါ့နော်မွန်းကျက်လာတယ်စိတ်တွေကအရန်မောလာတော့စိတ်မွန်းကျက်မှုနဲ့အတူဒေါသထွက်မှုတွေလည်းပါလာတာပေါ့နော်ဟောက်ပါလဲကွာဆိုပြီးတော့မှအသုံးရကုန်သွားရောအဲ့ဒါနဲ့လေးရမြောက်တဲ့နေ့ကျတော့စဉ်းစားတယ်နိပါလဲဒီလောက်လွယ်တာဒီလောက်ခက်သလားပေါ့နော်ကိုထင်တာတော်တော်လွယ်မယ်နှာသီးကရှုတာတော်တော်လွယ်မယ်ထင်တာထင်တယ်လို့မလွယ်နေတဲ့ခါကျတော့ကျမစိတ်တွေရောက်ရက်ခက်ပြီးတော့အဲ့မှာအတင်းနေရှုတယ်အဲ့တော့သူ့လည်းပြောတယ်ငါသဒ္ဓါတရားကောင်းကောင်းနဲ့အားထုတ်နေတာကောင်းကောင်းမွန်မွန်ကောင်းတဲ့အလုပ်လည်းလုပ်နေတာနေပါလားဆိုတော့လည်းမနေဘူးအဲ့တော့မနေတော့လေကဲအဲ့ဆိုလေတင်းတင်းရင်းရင်းနေဒီမှာပဲနေမရဘူးမထွက်နဲ့ဒီမှာပဲနေဆိုတော့လေမနေဘူးမနေဘူးအဲ့ကွက်ကိုလှုပ်တယ်ရှုတော့လေမောလာတယ်ဘလို့မှလှုပ်လို့မရဘူးဆိုတော့ကျမစိတ်ပေါက်လာတော့အဲ့ဒါနဲ့ပြောဟာပါလေနင်တော်တော်ဆိုးပါလားပေါ့နော်ကွက်ကိုပြောတာပေါ့နင်ငါးထပ်တောင်ဆိုးသေးတယ်ပေါ့နော်ကောင်းကောင်းပြောလည်းမရဘူးအတင်းလှုပ်လည်းမရဘူးနင်တော်တော်ဆိုးတာပဲဘလို့ကြီးလည်းနင်ငါဘလို့လောက်ရမှာလဲဆိုတော့ကျမစိတ်ပေါက်ပေါက်နဲ့အဲ့လိုမျိုးကွက်ကိုပြောတာပေါ့ပြောတော့ကျမအဲ့လိုပြောရင်းနဲ့ပဲသူ့ကိုပဲကြည့်နေခိုက်တဲ့အခါကျတော့အဲ့မှာဘာသွက်တွေ့လဲဆိုတော့လေအော်သူကငါထက်ဆိုးတယ်ဆိုတော့ဟိုငါထိမ့်ချုပ်လို့လည်းမရဘူးငါထိမ့်ချုပ်လို့လည်းမရဘူးငါသူ့ကိုချုပ်ကင်လို့လည်းမရဘူးသူ့ဟာနဲ့သူဝင်ကျင်လဲဝင်တယ်ထွက်ချင်လို့ထွက်တယ်သူ့ဟာနဲ့သူပါပဲလားငါသူ့ကိုဘာမှသွက်လုပ်လို့မရပါလားဆိုတော့သဘောပေါက်လိုက်တယ်ဟိုပြောရရင်တော့ဟိုအရက်ထဲမှာဆိုရင်ကိုနည်းနည်းရှိန်နဲ့လူတွေ့ရင်ကိုနည်းနည်းညွန့်သွားတယ်လို့ပေါ့နော်သူ့တော့နည်းနည်းလေးတော့အဲ့လိုမျိုးညွန့်သွားတယ်နည်းနည်းတော့ရှိန်သွားတယ်ပေါ့လေဆိုတော့ဟာဘာလဲပေါ့ဆိုတော့အဲ့လိုမျိုးသဘောနဲ့ကြည့်နေတယ်ဆိုတော့အော် तू ကအဲ့လိုမျိုးဟိုတော်တော်ဆိုးတယ်ပေါ့ကိုထက်ဆိုးတယ်ဆိုတော့လည်းနည်းနည်းရှိန်သွားတယ်အဲ့တော့အော်အဲ့ဆိုရင်တော့ကိုထက်ဆိုးရင်တော့ကိုကသူ့ကိုအလိုက်ထိုက်ဆက်ဆံမရမယ်ဆိုတော့အတိအရလည်းဝင်လာတယ်ပေါ့နော်ဆိုတော့ကဲအဲ့ဒါဆိုလဲနောက်တစ်ချိန်ထပ်ထိုင်မယ်ဆိုတော့အဲ့ခါကျတော့စိတ်ကနည်းနည်းလေးအဲ့လိုမျိုးလေသူ့ကိုနားလည်လိုက်လို့လားမသိဘူးသူထွက်သွားတာလေကျမဒီတိုင်းလေးပဲကြည်နေတယ်ဘာမှသူ့ကိုဝေဖန်နေတာမရှိဘူးသူ့အတင်းပြန်ထားဖို့လည်းမရှိဘူးအဲပြန်ခေါ်ဖို့လည်းမရှိဘူးဒီတိုင်းပဲပြုပြီးတော့ကြည်နေတယ်အော်ကြည်လိုက်တဲ့အခါကျတော့သူကပြန်လာပြန်လာတဲ့အခါကျမအခုလှုပ်ကိုလှုပ်တယ်ဘာလှုပ်လဲဆိုတော့ဝင်နေထွက်တယ်ဝင်နေထွက်တယ်ကျမမှတ်တာပေါ့နော်အမှတ်လေးနဲ့ကျမမှတ်တယ်အဲအဲ့လိုပဲနေလားဆိုတော့မနေပြန်ထွက်တယ်ထွက်တော့လေကျမဒီလိုပဲကြည်နေအော်အေးထွက်တယ်ပေါ့ဆိုဒီတိုင်းပဲကြည်တယ်ကြည်တော့ကြည်လိုက်တယ်နဲ့သူကပြန်လာတယ်အော်အဲ့ဒီမှာသူကနောက်ပိုင်းကျတော့တဖြည်းဖြည်းနဲ့ထွက်တာနည်းလာတယ်စိတ်ကပေါ့နော်စိတ်ကပြန့်လွင့်တာနည်းလာတယ်ဒီနေရာမှာ तू ကဟိုနည်းနည်းလေးကြာကြာလေးနေလာတယ်နေလာပြီးတော့မှအဲ့ဒါ၄ရက်မြောက်ဖြစ်သွားရောနေလာတော့အဲနောက်ထပ်၁ရက်၂ရက်လောက်အဲ့ဒီတိုင်းပဲဘာဆက်လုပ်ရမှလည်းမသိဘူးအဲ့လိုပဲ तू ကအနေကြာလာတော့ကိုကဘာဖြစ်လဲစိတ်ကတည်ငြိမ်လာတယ်အေးချမ်းလာတယ်ဟိုစိတ်အပြင်ထွက်တာတော်တော်နည်းသွားတယ်ပေါ့နော်ထွက်တော့လေကျမဒီတိုင်းလေးပဲကြည့်နေလိုက်တဲ့အခါ तू ကပြန်ပြီးတော့နှာသီးဝါကိုရောက်တယ်ရောက်ရင်ကျမတော့ကျမအလုပ်ကျမကောက်လောက်တာပဲအမေ့မခံဘူးပေါ့နော်ခုနပြောသလိုကိုလောက်ရမယ့်အလုပ်ရှိတယ်လေနာသီးဝရှုဆိုတော့ရှုတာပေါ့ဝင်နေထွက်တယ် ਨੇ ဆိုတော့အဲ့ဒီမှာဆရာတရားဟောတယ်ပေါ့နော်တမာရီရတယ်ဆိုတာစိတ်ကတည်ငြိမ်လာတယ်အေးချမ်းလာတယ်နောက်ကိုရှုတဲ့ရှုကံလေးကလည်းထင်ရှားလာတယ်ဆိုတော့ကျမဝင်နေထွက်လေရှုနေတာဖြစ်တဲ့တယ်ဝင်နေထွက်လေလေးကအစိုးအယုတ်မပါလဲပဲသူ့ဟာနဲ့သူတိုင်ပင်တိုက်ကြိုက်ပေါ့နော်ထင်ထင်ရှားရှားလေးကျမစိတ်ထဲမှာမြင်လာတယ်နောက်ပြီးတော့ကျမစိတ်ကလည်းတကယ့်ကိုပဲဝတ်ဆင်လာတယ်ပေါ့လေတည်ငြိမ်လာတယ်ပေါ့အော်ဒါဟာဆိုရင်တမာရီရတယ်ပေါ့ဆိုတာ9ရက်6ရက်လောက်မှကျမတည်ရပေါ့နော်ဆိုတော့ကျမဒီဟိုပြောရရင်တော့အမားအလုံးနဲ့ပြည့်စုံပါသည်ပေါ့နော်ဆိုတော့ကိုယ့်ဟာကိုယ်ထင်ရဆိုင်နဲ့ဟိုအကျိုးပေါ့လေဆရာကလည်းဖွင့်မမေးဘူးမေးရကောင်းမှန်းတော့မသိဘူးအဲ့ချိန်တော့ကလေတတိထားတာပဲဘာခက်လို့လဲဒါမေးစရာတော့လိုမယ်လို့တော့မထင်ဘူးပေါ့လေအဲ့ဒါနဲ့ပဲကျမမမေးခဲ့ဘူးပေါ့လေဆိုတော့ဒါကတော့ကျမရဲ့အတွေ့အကြုံလေးပါဆိုတော့အခုချိန်ပြန်စဉ်းစားကြည့်ရင်တော်တော်ရည်ရပါတယ်ပေါ့နော်တော်တော်လဲဟိုကိုယ့်အကူလဲလှုပ်ချင်တာလေးဇွတ်ရွတ်တွေလှုပ်ခဲတဲ့အကျိုးတွေပေါ့လေအဲ့ဒါလေးကိုကျမမျှဝေပါတယ်အချိန်လဲတော်တော်လေးကိုလန့်ပါတယ် sorry ပါရှင်ဆိုတော့ဒီနောက်ပိုင်းမှာဟုတ်မက်ခိုင်ခိုင်ကုနာလက်ထောင်ထားတာတွေ့ပါတယ်ရှင်ဟုတ်မက်ခိုင်ခိုင်များဆွေးနွေးချင်ပါပေါ့နော်ဟုတ်ကျေးဇူးရှင်မိုင် sorry ပါကျမဒီနေ့အချိန်ကနည်းနည်းများပါတယ်ပထမ Hello ဆုံးနေ့ဆိုတော့ဟုတ Hello ဒီမှာကြားလားရှင်ကြားဟုတ်တယ်ကြားတယ်မကြားပါတယ်ဟုတ်ကဲ့ဆရာကြီးဆရာမများနဲ့တကွာဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါရိုသေလေးများစွာဝါရပြုပါတယ်ရှင်ဟုတ်ဒီမှာလိုင်းကတက်လိုက်ကြားလိုက်ဖြစ်နေဆင်မှာဟိုကြားလားမသိဘူးနော်မဟုတ်ကြားတယ်မဟုတ်ကောင်းကောင်းကြားရပါတယ်ပြောပါမဟုတ်ပါလေပြောပြနေတာကကျမကဟိုတစ်ခေါက်ပါလေဆွေးနွေးတဲ့အခါမှာဒီနှလုံးမှာပတ်သက်ပြီးတော့ဟိုအတန်ကြားတယ်တုံလှုပ်တာမဟုတ်ဘူးတိုးတိုးသွားတာပေါ့ဆက်ဆက်ဆက်နဲ့ပေါ့အတန်ကနားကလက်ခံတာလေနှစ်အတန်ကြားလိုက်တဲ့နှလုံးက
ဖြစ်သွားတယ်လို့ပြောတဲ့အခါမှာအိုင်စင်မမပိတ်တာလိုင်းကြဝါလမ်းတယ်နော်မခိုင်အတန်ပြတ်သွားတယ်အဲ့ဆိုရင်မကန်ထိုင်ရလိုင်းကြုံခဏပေါ့နော်မမမို့ဖိတ်ပါတယ်မို့ရေမင်္ဂလာပါတို့ညီမနှစ်ယောက်ကအမှန်တော့ဆွေးနွေးရမှာမကျော်ဒီနေ့အချိန်ကြီးအများကြီးယူလိုက်မိတယ် sorry ပါအားလုံးတောင်းပန်ပါတယ်ရဒီနတေ့ယ်ကမဖြစ်ကဆြုံးောမျိုးဆိုတော့လေအားပါဟုတတ်ယ်ဦးကနောက်ဟနေ့ုတ်မပှပဲါအေးဆေးဆွေးနွေးမယ်လေเออပြောဟုလတ်ိုပက်ြလီို့ဟုလတ်ေပါနတော်ယ်ဒီတနေ့ယ်ကပါမကြောကအင်ထရိုဆိုတော့ရပါတယ်မကြောကပြောပါလိုက်အကုန်လုံးပြည့်ပြည့်စုံစုံလေးကြားတော့လေဓာတုခုံပါတယ်မကြောတော့အခုကမက်ခန့်ခိုင်း line အဆင်မပြေဖြစ်နေတော့မို့ကတစ်ချက်လောက်မပြောတာကိုမကြော့ပြောတာကို why not လေးလုတ်ပေးပါလားဟိုအတူချုံလေးအနှစ်ချုံလေးဖြစ်ဖြစ်ဒီโအอခเคြေခံ basis ကိုပဲလေဟုတ်အဲ့ဒါလေးကိုပဲဒีโอเคဟนုะတ်ညံပြီးတော့นน้ะาရှင်းသွားရအောင်လေโอเค ดีอ่ะเจ๊อาจารย์ก็ไม่ชอบပြောว่าอะไรอ่ะเสียยี้ดูပြောดไูด้ใชอ่าจารย์นี่อกงพี่ๆสุดๆปาพี่ว่ามาดิอกงแล้วเสียยี้ပြောได้อาจารย์นี่ปามาเลยไม่ชอบပြောได้เนี่ยมาดิเดี๋ยวสาชูมาได้เชิญอาสาပြီးတော့ยุคนั้นတွေ့ได้ทีป่ะเนาะอกงปามาเลยไม่ชอบပြောว่าได้เนี่ยมาดิไอ้แท้มาတော့โมดีอดีตเสียยี้ไกด์ไลน์ไปได้ในตอนเลยป่ะเนาะกายานุปัฒนามาอาสาพี่สาวนี้ได้อ่ะนี่ပြီးတော့โมเล่นาทาราเลยပြီးတော့ဒီ note လေးထုတ်ထားเนาะไม่ชอบပြောได้หาดิอกงมาเลยได้อย่างเลยดิအဲ့တော့ဒီရပါဆိုရင်တော့ဒီတရားအားထုတ်တယ်ဆိုတာမိမိကိုယ်နဲ့စိတ်ပေါ့နော်ဒီယုံတဲ့နာမှာဖြစ်ပေါ်နေတဲ့သဘောတဘာဝတွေလေးလာရှုမှတ်ပွားများခြင်းပေါ့နော်အဲ့တော့ဒီယုံမှာရှိတဲ့သဘောတဘာဝမကြောပြောရတယ်ပြည့်ပြည့်စုံစုံမကြောပြောရတယ်ဘူတိုတင်ဘူထဝီတေဇောအာဘောဝါယောဆိုတဲ့ယုံတဘာဝတွေကိုယ်မှာရှိနေတဲ့ယုံတဘာဝတွေနာမှာရှိတယ်ဆိုရင်စိတ်နာမခန္ဓာဖြစ်တဲ့ဉာဏ်ဆိုရင်လေစိတ်မှရှိနေတဲ့သဘောတဘာဝတိတဲ့သဘောတွေကိုမကြော့ပြပြစုံစုံအကုန်လုံးပြောသွားပြီးသားဖြစ်ပါတယ်ဒါကတော့ဘုရားဟိုဟာလေ့လာထားတဲ့ဟာလေးတွေအတူတုံလေးတွေကိုမှတ်ထားတာလေးကိုမူတင်ပြခြင်းဖြစ်ပါတယ်ရုပ်မှဆိုရင်ရုပ်တွေနဲ့နေကိုအဓိကမကြော့ပြောသွားတဲ့အတိုင်းပဲလက္ခဏာတွေမျိုးကိုဆိုရင်ရှုမှတ်သူရဲ့စိတ်မှာတတိဝရိယသမာဓိပညာတွေကဟိုအပ်ပါတယ်အဲ့ဒါတွေအကောင်းရင်တတိဝရိယပညာတွေအကောင်းရင်ရှုမှတ်သူရဲ့စိတ်မှာတတိဝရိယပညာတွေအကောင်းပါပြီဆိုရင်ခုနဉာဏ်လေးဖြစ်ဖို့ရုပ်တွေမြင်မှုရုပ်ရဲ့ပြောင်းလဲတာတွေမြင်မှုအဲ့ဒါတွေကဉာဏ်လေးထပ်ပြီးတော့ကျင့်သင်တော်မှုအတွက်အများကြီးထောက်ပံ့ပြုပါတယ်ဒီလိုပါဒီလိုပါဉာဏ်လေးနောက်ပြီးတော့တရားရှိမှတ်သူပေါ့နော်တရားရှိမှတ်သူမှာဆိုခုနကမကြောအများကြီးပြောရတဲ့ဒီမှာပါဠိထားပါစေထား relax ပေါ့နော်တတိထား concentrate စောင့်ကြည့် observe ပေါ့အဲ့ဒါကြီးအကုန်ပေါ့နော်ဒါရရှိမှတ်သူရဲ့အဓိကလှုပ်ဆောင်ရမယ့်ဆရာကြီးပြောတဲ့အခြေခံ၄စနစ်တွေပေါ့နော်ဒါရရတော့စေထားဆိုတာတော့အပြင်စေထားဆိုတဲ့စေထားခြင်းဆိုတဲ့ကိစ္စမှာဆိုရင်အပြင်ဘာကြီးရကိစ္စတွေအာရုံထားဘူးတွေးတာတွေခန္ဓာမှာပဲအတွေ့တွေးရဆိုတာတွေးရဆိုတော့တွေးစိတ်တွေကိုတီးလိုက်တီးအောင်တတိထားလိုက်တွေးတာလေးကိုတီးပြီဆိုရင်တွေးတဲ့စိတ်ကလေးကိုတတိထားလိုက်ပြီဆိုရင်အပြင်မှာတွေးနေတဲ့တွေးအပြင်အကြောင်းတွေတွေးနေပြီတွေးတဲ့အကြောင်းလေးကိုဒီတိုင်းပဲထားလိုက်အတူတိုင်းလေးပဲထားလိုက်ပြီးရင်ခန္ဓာကိုတတိထားမယ်ခန္ဓာကိုမှာဘာဖြစ်နေလဲဆိုတော့ပြန်ပြီးယူဆိုင်လိုက်ရင်ဒီအပြင်ဘာကြီးရတွေမှာတိတ်အာရုံထားလိုက်ရင်ဖြစ်တော့ဘူးပေါ့နော်နောက်တစ်ခုကကြတော့စိတ်အေးချမ်းချမ်းလေးထားမယ်စေ ਉ တတောင်းတတထားမယ်ခန္ဓာကိုယ်တတောင်းတတလေးထားမယ်ပေါ့နော်နောက်တစ်ခုကကြတော့စိတ်တတောင်းစိတ်တတောင်းတတနေဖို့အတွက်ဆိုရင်စိတ်တတောင်းတတလေးထားစေ ਉ တတောင်းတတထားဖို့ဆိုရင်မရှိအောင်ရှာနေအောင်လို့ဘာဖြစ်လို့လဲဆိုဒီရုပ်သဘောတွေကခန္ဓာကိုယ်မှာအပြည့်ရှိနေတာဖြစ်တဲ့အတွက်ကြောင့်ရှိပြီးသားဖြစ်တဲ့အတွက်ကြောင့်ရှာစရာမလိုရှာစရာမလိုတဲ့အတွက်ကြောင့်ရှာနေရင်မောဟဖြစ်နေတယ်အဲ့တော့တတောင်းတတလေးနဲ့ပဲစောင့်ကြည့်မယ်ဆိုရင်မူရောစိတ်လည်းတတမယ်မောဟလည်းမဖြစ်တော့ဘူးเนาะနောက်တစ်ခုကကြတော့စိတ်မပင်ပန်းဘူးလို့လေစိတ်မပင်ပန်းဘူးဆိုတာကလေတွေးနေရှာနေညှော်နေမယ်ဆိုရင်စိတ်တရားပင်ပန်းနေမယ်စိတ်တရားအလုံးများနေရတယ်အားကြောင့်စိတ်မပင်ပန်းဘူးအတွက်ဆိုရင်မတွေးဘူးမရှာဘူးမညှော်ဘူးဆိုလို့
ဒီမမျောတော့ဘူးမရှာတော့ဘူးမတွေးတော့ဆိုရင်လောဘစိတ်တွေလည်းမရှိတော့အဲ့တော့စိတ်ပင်ပန်းနိုင်တယ်မဖြစ်လာတော့ဘူးเนาะနောက်တစ်ချက်ကကြတော့စိတ်ကိုမတင်းထားနဲ့ပေါ့စိတ်ကိုမတင်းထားနဲ့ဆိုတာစိတ်တင်းထားတဲ့အကြောင်းရင်းနေတော့ဒီအရှုခံကိုတွေးခြင်းနဲ့အရှုခံကိုမျောခြင်းနဲ့စိတ်တွေကြောင့်ဒီရယ်စိတ်ကိုတင်းထားခြင်းဖြစ်တာပေါ့เนาะစိတ်ကိုတင်းထားတယ်ဆိုရင်မတွေးတဲ့ခါကျရင်ဘာတွေဖြစ်လာမလဲဒေါသစိတ်တွေဖြစ်လာမှာပေါ့เนาะအဲ့တော့စိတ်ကိုလည်းမတင်းထားနဲ့တွေးလာမှာပဲရှိနေပြီသားဖြစ်တဲ့အတွက်ကြောင့်တွေးလာမှာပဲအဲ့တော့စိတ်ကိုလည်းအေးအေးဆေးဆေး relax ပေါ့နော်အေးအေးဆေးဆေးမတင်းဘူးသူတိုင်နေပဲတက်တောင်တက်တာလေးထားမယ်ပေါ့နော်အဲ့လိုလေးနဲ့တရားရှုမှတ်ကြောင်းလေပေါ့နော်ဆေးအေးလေးထားပြီးတော့နောက်ဂတိထားဆိုတဲ့ဟာလေးကြတော့အာနာပါနကပ္ပဌာန်းမှာဆိုရင်လည်းပူပေါ်နေတဲ့ဖြစ်ပေါ်နေတဲ့ခုနရုပ်သဘောလေးတွေပေါ့နော်ပူတဲ့သဘောအေးတဲ့သဘောတိုးတဲ့သဘောကျန်းတဲ့သဘောမြူတဲ့သဘောတွေဒီအပေါ်မှာပဲအာယုံထားရုံနဲ့အာယုံဆိုတာဒီရုပ်သဘောလေးတွေမှာဂတိတွေထားလိုက်တာရုပ်သဘောလေးတွေမှာအာယုံထားလိုက်တာပေါ့နော်ဂတိတွေထားလိုက်တာဒီရုပ်သဘောလေးပေါ်မှာပဲကပ္ပဌာန်းအာယုံဆိုရင်ကိုရှုတဲ့ဝင်နေထွက်နေလေးပေါ်မှာပူလာတဲ့သဘောအေးလာတဲ့သဘောအဲ့သဘောလေးတွေကိုပဲအာယုံထားလိုက်တာအဲ့ဒါကိုဂတိထားရတဲ့ဆောက်ကုန်တာပေါ့နော်ကမ္မထာဈဉ္ဉံလျှောက်တဲ့ကမ္မထာမှာဆိုရင်လည်းကျမ်းပြင်တဲ့အခြေအောင်ထီလို့ဖြစ်ပေါ်လာတဲ့ဘူတဘောတူတဘောသင်တဘောတွေပေါ့နော်ဒီပေါ်မှာပဲသတိထားလိုက်တယ်ဒီပေါ်မှာပဲအာယုံရအောင်ထားလိုက်တယ်ပေါ့အဲ့ဒါစပြီးတော့သတိထားလိုက်တာပေါ့နော်မြင်သတိထားလို့ရပြီရုပ်တဘောလေးတွေတွေ့ပြီဆိုတာလည်းမဟုတ်ပါဘူးသူ့ကိုစောင့်ကြည့်မယ်စောင့်ကြည့်တဲ့အခါမှာကိုယ်ပေါ်မှာရှိတဲ့ရုပ်တဘောတွေကိုပဲစောင့်ကြည့်ရတာဖြစ်တယ်ကိုယ်ပေါ်မှာရှိတဲ့ရုပ်တဘောလေးတွေကိုယ်စံနာမပါဘဲနဲ့သူ့အတိုင်းလေးပဲသဘာဝအတိုင်းလေးပဲဖြစ်နေတာကိုကြည့်ပြီးမှကိုယ်ဆန္ဒမပေါဘူးသူကဘယ်လိုမျိုးလဲသူကဘယ်လိုဖြစ်နေတာလဲကိုယ်ဆန္ဒရေမပေါဘူးကိုယ်အတ္တရေဖြစ်ချင်တဲ့ဆန္ဒရေဖြစ်ချင်တဲ့အတ္တရေလည်းမပါဘဲနဲ့သူ့အတိုင်းလေးပဲပူရင်ပူရယ်ဆိုတဲ့အတိုင်းတိုးရင်တိုးရယ်ဆိုတဲ့အတိုင်းအေးရင်အေးရယ်ဆိုတဲ့အတိုင်းလေးပဲသဘာဝအတိုင်းဆိုတာကျန်းရင်လည်းကျန်းတာပဲလူရင်လည်းလူတာပဲသူ့သဘာဝအတိုင်းလေးပဲဖြစ်နေတာကိုဘူးကစောင့်ကြည့်ပြီးစောင့်ကြည့်တဲ့အခါမှာလည်းရှိပြီးသားတွေဖြစ်ဒီရုပ်သဘောတွေကရှိပြီးသားရှိပြီးသားအပြင်သူကဘာသဘောရှိတယ်နောက်ထပ်လက္ခဏာတစ်ခုဖြစ်တယ်မကြောပြောပါရဲ့လက္ခဏာတစ်ခုဖြစ်တယ်ဖောက်ပြန်တဲ့သဘောကတွဲပြီးရှိပြီးသားဖြစ်ဖြစ်နေတာတွဲတယ်ရောအားကြောင့်ဘူးကဒီပုံမှာသူပြလာမဲ့ပေါ်လာတဲ့ပြလာတဲ့အတိုင်းလေးကိုဘူးကကိုယ်အတ္တမပါဆန္ဒမပါပဲနဲ့သူ့အတိုင်းသူ့ဘာဝအတိုင်းလေးပဲစောင့်ကြည့်မယ်ဆိုတဲ့စိတ်လေးနဲ့လည်းစောင့်ကြည့်ပေးရမှာဖြစ်ပါတယ်အဲ့ဒါတော့အခြေခံလေးတွေပေါ့နော်မကြောကတော့အကုန်လုံးခြုံငုံပြီးတော့ဟိုပါဘောဆရာကြီးရဲ့အခြေခံနေရော principle တွေရောအထုံးကြီးစနစ်တွေရောအတွေ့အကြုံတွေရောပြည့်ပြည့်စုံစုံအများကြီးကုသိုလ်ယူပြောပေးပါပါတယ်။ဒါတော့ဘို့လေ့လာထားတဲ့ဟာလေးကိုအချက်လေးကိုထုတ်ပြီးတော့ကုသိုလ်ယူပေးတာဖြစ်ပါတယ်။အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ပြီကျေးဇူးပါ။ဆရာအခုကသူတွေကယောဂီတွေကိုယောဂီဆွေးပို့တော့အချိန်မပေးတော့ဘူးညီမနဲ့အောင်အားရပါပြန်လိုက်တာဟုတ်ကဲ့ပါရှင်ယောဂီတွေဟုတ်ဓမ္မမိတ်ဆွေများဆွေးနွေးစရာရှိရဲဒါမှမဟုတ်လည်း sharing ပေါ့နော်ခုနညီမလိုမျိုး sharing လုပ်ပေးစရာရှိရဲလုပ်ပေးခြင်းနဲ့ဆန္ဒရှိရဲဆိုရင်လည်းပြန်ဆန်းလေးထောင်းပါဩညီမပြန်လာပြီဟုတ်ဟုတ်ကဲ့ပါအမဟုတ်အဆင်ပြေပါပြီပါကင်မရာပိတ်လိုက်မယ်နော် line ကတက်ကြဖြစ်နေတော့ line တိတ်မှာမဟုတ်ဘူးဟုတ်ကဲ့ပါရှင်ရပါတယ်ဟုတ်ပါလေကျမကတစ်ခါကပြောတယ်လေအဲ့တော့ကျမ principle ပေါ့နော်မှားတာပေါ့နော်မှားတာမဟုတ်ဘူးလွဲတာပေါ့အဆင့်ကျော်သလားပါလားတစ်ခုခုရောက်မို့လို့ဖြစ်တယ်လို့ပြောလိုက်တော့အဲ့ဒီမှာကျမကအဲ့ဒီနောက်ပိုင်းမှာလည်းလှုပ်ရှုပ်တာပေါ့အကြောင်းကြောင်းကြောင်းပေါ့နော် line မရတာပေါ့ဆိုတော့ပုံမှန်ပေါ့နော်မဝင်ပြစ်လိုက်ဘူးဒီ၈နာရီဇုံသတိနေစဉ်သတိတော့တတ်နိုင်ဆုံးတော့တတိယလောက်တော့ထားတာပေါ့နော်ရတဲ့ခါလည်းရှိရဲ့ညတဲ့ခါလည်းရှိရဲ့ညပိုင်းကျရင်လည်းထိုင်တဲ့ခါရှိရဲ့မထိုင်တဲ့ခါရှိရဲ့အဲ့ဒီမှာအခုကျမရုံသုံးကပိတ်တဲ့ခါကျတော့ဆရာကြီးရဲ့ဆရာကြီးဝေါ်မှာတင်လိုက်တဲ့ဟာပေါ့နော်တတိထားစောင့်ကြည့်လေ့လာသဘောပေါက်အစဉ်တိုင်းလေ့ကျင့်ရမယ်ဆိုအဲ့ဒီမှာကျမအဲ့ဒါလေးကိုပြန်ပြီးတော့ဖတ်လိုက်တဲ့အခါမှာလေအကျင့်ရလာရင်တတိထားလိုက်တဲ့နဲ့လေ့လာတာလုပ်ပြီးသားဖြစ်သွားမယ်ဒီတဲ့အလေးအကျင့်ကောင်းရင်တတိထားလိုက်တဲ့နဲ့သဘောပေါက်တာဖြစ်သွားမယ်သဘောပေါက်တာများလာရင်သူသဘောပဲလို့သိလာမယ်အဲ့လိုသိရင်အေးချမ်းမယ်တည်ငြိမ်မယ်လွတ်လပ်မယ်ဆိုအဲ့ဒီဟာကိုကျမတွေးလိုက်တော့အဲ့ဒါကိုဖတ်ပေါ့နော်ဟိုလေးလာအဲ့ဒါကတရားအထုတ်တဲ့အချိန်မှာခေါင်းထဲမှာဝင်လာတာပေါ့အစကတော့ကျမ principle မှားတာကိုလွဲနေတာကိုဘယ်လိုလုပ်ရမလဲဆိုတော့ကျမကိုယ့်ကိုယ်ကိုမသိဘူးမသိတဲ့ခါမှာအဲ့မှာကျမအစစပြီးသူငယ်တန်းကပြန်တက်တယ်လို့ပေါ့နော်အစစပြီးတော့အဲ့ဒီမှာကျမပြန်ပြီးတော့ဒီဆရာရဲ့ဒီအတူချုပ်လေးကိုပဲခေါင်းထဲမှာထည့်ပြီးတော့အဲ့ဒါလေးအတိုင်းပဲကျမမနေ့ကစပြန်ပြီးတော့ဟောလို့တော့
အရင်အရင်ရက်တွေတည်းစလို့ရှိရင်မနေ့ကစပြီးတော့ဒီဟာလေးဆရာကြီးရဲ့ဒီအတူချုပ်လေးအတိုင်းကျမနှလုံးသွင်းလိုက်တဲ့အခါမှာလမ်းကြောင်းမှန်သွားတယ်ပြောမှာပေါ့နော်။ရက်တော်တော်ออนไลน์เปลี่ยนจากออนไลน์เปลี่ยนจากเซนไหนเนาะทุนนี้มากันกันขนาดเราสั่งจีไหนกองมามาไม่เสียมากันกันขนาดสั่งก็เอาไม่เซจะนไทหน้อเนกาัะนทุนนี้เอาแม่เปลี่ยนมาแบบเปลี่ยนมาเอามาที่อันเนี่ยเปลี่ยนเพลงไทยโอเคเนมาะาเอาแม่ทำมาแล้วเปลี่ยนเพลงไทยเนาะเอาเอาတခြားယောဂီကိုအားနာပါတယ်ဆိုတော့ဒီနေ့တော့အားလုံးကိုယောဂီအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်နေ့မှလည်းပါဝင်ဆွေးနွေးဖို့ကိုမေတ္တာရက်ခံပါတယ်ရှင်ဖိတ်ကြပါတယ်เนาะဟုတ်အားဆိုရင်မမမြကုသိုလ်ယူပေးပါရှင်အမျှဝေဖို့ဟုတ်ကဲ့ပါကြောဒီနေ့ညပြုပါတော့ကုသိုလ်ကောင်းမှုစုစုလုံလုံအမြဲပြီးကြပါမယ်ရှင်။ဒီနေ့ယခုပြပြသည်များမြတ်ပါကကိုဒီပါဆရာမျိုးသားနှင့်ကိုမာဆောင်ချက်ပူဇော်နကအရင်စား၍ရှိသည်များလုံးစုံဘုံ30ဖြစ်ဖြစ်ဖြစ်သည်များဝိနည်းရသူလာကြပါစေ။ဒီငါဝေသည်ညာထွေတာသူပေါ်စီတော်ကုသိုလ်ညယူတော်မူကြပါဘုန်းသာဓုသာဓုသာဓုကုသိုလ်ညယူတော်မူကြပါဘုန်းတော်သာဓုသာဓုသာဓုကုသိုလ်ညယူတော်မူကြပါဘုန်းတော်သာဓုသာဓုဘာမိတ်ဆွေမနမများအားလုံးကျမ်းမာစိတ်ချမ်းသာ၍ဒုရဆန္ဒများပြေဝကြပါစေ